Hello, Minglaba. ဒီနေ့ကဧပြီလ19ရက်နေ့ကျွန်တော်ရတာညပိုင်းလိုက်ရှိုးလေးဖြစ်ပါတယ်အားလုံးမင်္ဂလာပါဒီနေ့ကတော့ဒါလိုက်ရှိုးလေးပေါ့နော်ဧပြီလ19ရက်ပါကျွန်တော်ရတာညပိုင်းလိုက်ရှိုးလေးပါအဲ့တော့အားလုံးမင်္ဂလာပါအဲ့တော့အခုပဲတရေနှုတ်တက်နေပါတယ်ရန်ကုန်မှာတရားတွေကိုပိတ်ဆို့လိုက်ပြီးတော့အကုန်လုံးတရားတွေအားလုံးပိတ်ဆို့ထားတယ်ပေါ့နော်တရားတွေအားလုံးသူတို့ပိတ်လိုက်ပြီပေါ့သူတို့ဘာတွေရှာမလဲတော့ဘာသိနော်အဲ့တော့ဒီညပဲဖြစ်ပါလိမ့်မယ်အဲ့တော့သူတရားတွေအားလုံးပိတ်ဆို့တယ်လေပိတ်ဆို့ပြီးတော့တို့လေသရုပ်စစ်စင်ရေးတို့တရင်ရတာရှိမှာပေါ့နော်ဒါပေမဲ့ဒီတရားတွေပိတ်ဆို့လိုက်ပြီးဆိုရင်ဘုပ္ပချံဒီပ္ပချံကူဖို့ကကဲရှိတာပေါ့နော်တော်တော်ကိုမြောက်တကောခလိုင်းသားရတန်လျင်ဂလဒါတွေအားလုံးကတရားတွေပိတ်ဆို့လိုက်ပြီးဆိုရင်သွားလာတာကကဲရှိတာပေါ့အဲ့တော့တို့ရတော့ချီတဲ့ဒီအင်အားလေးနည်းနည်းလေးနဲ့ပေါ့ဗျာဒီတိတ်တယ်မလားစစ်ကားလေး၄၅၆စီးပေါ့ဟိုမှာ၂စီးဒီမှာ၃စီးနဲ့ဟိုရှိတာလေးနဲ့မြို့ပေါ်မှာလာဖြဲတာပေါ့တိတ်တယ်မလားဟိုတကယ်တမ်းကျတော့ကင်းပြင်းနေမှာတို့ကခံနေရတာရခိုင်ပြင်းနေမှာခံနေရတာဟိုတို့ဒီရန်ကုန်မှာရန်ကုန်လိုနေရာမှာရှိတဲ့အင်အားလေးလည်းလာပြီးတော့လာဖြဲတာပေါ့ပြောကြည့်တာကဟိုအနိုင်ကျင့်လို့ရတဲ့နေရာမှာလာပြီးအနိုင်လာကျင့်တာပေါ့အဲ့တော့ဒါစစ်ကောင်စီကဒါဆက်အာဏာရှင်တွေကသူတို့ဟိုအနိုင်ကျင့်လို့သူတို့တွေကဘယ်တော့မှသူတို့ရဲ့သူတို့ညင်ပြောမှာပေါ့ညင်မပြောက်ဘူးပေါ့နော်အဲ့တော့ညင်မပြောက်တော့သူတို့ဘက်ကအနိုင်ကျင့်လို့ရတယ်ဆိုတော့လာနိုင်ကျင့်နေတာပေါ့ဟုတ်ကဲ့ပါ good day ပါအဲ့တရားဦးတို့မြေချင်းသားတို့ကတော့ကျွန်တော်လည်းသတင်းတွေပေါ့နော်ကျွန်တော်တို့ရဲ့ဒီအဓိကသတင်းမီဒီယာကြီးတွေကိုကျွန်တော်တို့လည်းကျွန်တော်လည်းစောင့်ကြည့်နေတာပါနော်ဘယ်နစီဖြစ်သွားလဲဆိုတော့ဘယ်သတင်းမီဒီယာမှာမှ confirmation မပြောသေးပါဘူးဒီပေတော့ကျွန်တော်လည်းမသိပါဘူးနော်အာကောလာဟာရောမျိုးစုံပြောတာပေါ့ဒါပေမဲ့တကယ်ဒီစစ်စေးရေးကိုလုပ်တဲ့လူတွေကတရင်ထုတ်ပြန်တဲ့အချိန်ကြာမှာပဲသူတို့လည်းအမြေပြေတရင်ကိုစောင့်နာထောင်နေတာပေါ့ဘယ်နှစီလဲဘာလဲညာလဲပေါ့နော်အဲ့တော့ကျွန်တော်တို့ရဲ့တရင်ထုတ်ပြန်ထားတာမရှိသေးတဲ့အတွက်ကျွန်တော်လည်းမသိပါဘူးကျွန်တော်ထင်ပါတယ်ထိမှာပါထိမှာပါပြောနေကြတာပေါ့နော်ဘယ်နှစီလဲကျွန်တော်လည်းမပြောတတ်သေးပါဘူးအဲ့တော့ဟိုပြောချင်တာကဗျာဒီဒီလိုပဲပြောနေကြတာပဲလीဒါပေမဲ့ကျွန်တော်တို့ရဲ့အဓိကဖြစ်တဲ့ခေတ်သစ်တို့ဘာလို့မှတော့ဘာမှသတင်းအနေနဲ့တက်တာမတွေ့သေးဘူးပေါ့နော်အဲ့တော့အားလုံးကလည်းဒီသတင်းထုတ်ပြန်တာကိုစောင့်နာထောင်နေတဲ့သဘောရှိပါတယ်အဲ့တော့သူတို့ကတော့အနိုင်ကျင့်လို့ရလို့အနိုင်ကျင့်နေတာပါနော်။နော်။သူတို့အလိုက်သူတို့အနိုင်ကျင့်လို့မရတဲ့နေရာမှာတော့စခန်းထဲအပြင်တော့မထွက်ရဲဘူးပြောပါတယ်။ရေတောင်ထွက်မခတ်ရဲဘူးပေါ့။အခုလည်းအဲ့လိုပဲကြားနေပါတယ်ရန်ကုန်ကတရားတွေပေါ့နော်။လိုင်းတရားတို့အောင်မင်္ဂလာတို့တရားတွေပေါ့။အဲ့တော့ဘယ်လိုလို့မကုတ်ဘူးလေသူတို့ကအခုစစ်သားအသစ်တွေထပ်ဆူဆောင်းနေတယ်သူကလူသစ်ထပ်မွေးနေတယ်သူတို့ကတော့တနိုင်ငံလုံးမှာလူငယ်တွေရှိနေသေးတယ်သူတို့စစ်သားတွေရမှာပဲဆိုပြီးတော့သူတို့ကတော့ဆက်မိုက်နေအောင်ပါပဲအဲ့တော့သူတို့ကတော့အမြဲတမ်းလုပ်ချင်တာအကုန်လုပ်မှာပဲလीဂျန်တဲ့အကြောင်းတွေကတော့ကျွန်တော်လည်းသတင်းမီဒီယာမှာမပါရင်ကျွန်တော်လည်းမသိပါဘူးเนาะဘယ်သူမှလည်းဟိုမပြောသလိုကျွန်တော်လည်းမသိပါဘူးအဲ့တော့ဒီနေ့ကထိုင်းဒုတိယဝန်ကြီးချုပ်နဲ့နိုင်ငံရေးဝန်ကြီးပြောတဲ့စကားလေးကတော့စိတ်ဝင်စားတာပေါ့နော်။အဲတော့လည်းမနေ့ကလိုက်တယ်မှာကျွန်တော်ပြောမိတာဒီ
ပေါ့ဆန်းစုကြည်နဲ့သမရဝင်းမြို့ကိုအပြန်အမြန်လှုပ်ပေးဖို့အာဆီယံတဘောတူညီချက်၅ချက်ကိုလှုပ်ဆောင်ပေးဖို့ဆိုတာအဲ့ဒါလေးကိုပြောတာကိုစိတ်ဝင်စားစရာကောင်းတာပေါ့နော်သူတို့ကလည်းသူတို့တာဝန်ရပြောတာလေးဖြစ်နိုင်တာပေါ့အဲ့တော့ PIF ထပ်ဖို့ဟုတ်ကဲ့ပါ PIF ကိုအမြန်ဆုံးဝင်ပေးကြပါနော်အဲ့ဒါတော့ကျွန်တော်အလုံးဝအပြည့်ဝတိုက်တော်ပါတယ်အာဆီယံက joke မဟုတ်ဘူးခင်ဗျာသိလားအာဆီယံကသူ့မူဝါဒနဲ့သူ့အစိုးရတွေပြည်တယ်သူတို့အုပ်ချုပ်နေတာအထူးပြည်ထိုင်းနိုင်ငံကပေါ်သေးတယ်မဟုတ်ဘူးထိုင်းနိုင်ငံကအခုကျွန်တော်တို့မြန်မာအလို့သမားတွေကိုတရားဝင်ပိုင်းရောက်ကတ်တွေထုတ်ပေးထားတာဟိုဟာထိုင်းနေရဲ့စဉ်းစားပုံကိုကျွန်တော်တို့ကလေးစားစရာရှိတယ်။ဟိုဒီတိုင်းသူနိုင်ငံမှာ overseas နဲ့ခိုးဝင်နေတဲ့သူများကိုဟို overseas ဖြစ်ပြီးတော့ဘာလို့ဥပဒေကြောင့်ရတရားမဝင်ဖြစ်နေတဲ့လူတွေထောက်ထားမရှိတဲ့လူတွေကိုသူကစစ်ကောင်စီကိုစားထိုင်းဆိုရကအထောက်ထားတွေမှတ်ပုံတင်နေပေါ့တကောင်စင်းတွေတောင်းပြီးတော့ CI ကတ်တွေကတစ်စင်းပန်းယုံနဲ့ညှိပြီးတော့ပိုင်းအောင်ကတ်တွေအလုသမာကတ်တွေထုတ်ပြီးနေတဲ့ကိစ္စဟာဒါ ASEAN နိုင်ငံဖြစ်တဲ့ထိုင်းနိုင်ငံရဲ့အုပ်ချုပ်ရေးအဖွဲ့ရဲ့အစိုးရအဖွဲ့ရဲ့စဉ်းစားပုံကိုကျွန်တော်တို့က short တွက်လို့မရဘူးအဲ့ဒါကြောင့်လေဟိုကျွန်တော်ဆိုထိုင်းဝမ်မှန်နေဘူးတယ်ကျွန်တော်တို့ overseas ဖြစ်တာအဲ့ဒီ overseas ကိုဘယ်တော့မှတရားဝင်လုပ်မပေးဘူးစင်ကူမှာလည်း overseas ကိုဘယ်တော့မှတရားဝင်လုပ်ပြီးမှာမဟုတ်ဘူးဒီဥရောပနိုင်ငံတွေမှာ overseas နဲ့ဝင်လာတဲ့လူတွေကိုအခုလိုမျိုးမှတ်ပုံတင်နေထုတ်ပေးပြီးတော့တရားဝင်ပေါ်ပါမယ်ဘယ်နိုင်ငံမှမှမထုတ်ပေးဘူးကျွန်တော်တို့မြန်မာတွေဂျပန်မှာလောက် overseas နေတာရှိအောင်လားဂျပန်မှာ overseas လုပ်ပြီးတော့ချမ်းသာသွားတဲ့မြန်မာတွေအကြီးအများကြီးအပြောင်းအများရှိတယ်အခုပြောတဲ့ဒီ ARD ဘဏ်ကတထေးကြီးတော့ဂျပန်မှာပဲလုပ်ခဲ့တာလीဒါပေမဲ့ဘယ်တော့မှဂျပန်ကအဲ့ဒီ overseas တွေကိုအမေရိကနိုင်ငံပတ်ပုတ်တွေပြန်ယူပါ၊သံကောင်စင်းတွေပြန်ယူပါ။မတို့တရားဝင်ဒီအလို့သမားကထုတ်ပြီးမှဆိုတော့တခါမှမလုပ်ပြီးဘူး။အဲ့တော့ဟိုသူတို့တွေရဲ့စဉ်းစားပုံကိုအထင်မသေးဘူးလို့ဒါကိုပြောချင်တာ။အခုဒီထိုင်းနိုင်ငံတို့မလေးရှားလည်းထုတ်ပြီးတယ်ထင်တယ်နော်။မလေးရှားတော့ကျွန်တော်အတိအကျမသိဘူး။ထိုင်းနိုင်ငံကဒီပိုင်းရကထုတ်ပြီးတဲ့ပုံစံကအလို့ဖြစ်မဲ့ကိစ္စကိုသူတို့ဒီတီထွင်ပြီးတော့ကိုလုပ်ပြီးတဲ့သဘောရှိတယ်ဒီကြားထဲမှာတော့ဗျာဟိုနောက်ပြီးတော့ဒီထိုင်းအစိုးရတွေထိုင်းစစ်သားတွေထိုင်းရဲတွေကလည်းအဲ့ဒီရောက်ရှိလာတဲ့ဒီကုမြန်မာနိုင်ငံသားတွေကိုအကာအကွယ်ပေးထားပြီးတော့လုပ်ငန်းတွေစီးပွားရေးတွေထောင်ပြီးတော့သူတို့လည်းကြီးပွားနေကြတာတွေရှိပါတယ်ဒါပေမဲ့ဘလို့ပဲဖြစ်ဖြစ်ကုနိုင်ငံသားတွေဟိုအဖမ်းဆီးမခံရဘူးတရားဝင်နေလို့ရသွားတာအနှိမ်မခံရတော့တာဗန်နေဖွင့်လို့ရတာအလုံးစုံမကတ်တွေနဲ့အဲအာမခံကြီးတွေနဲ့ဆေးရုံတွေမှာဆေးကုလို့ရသွားတာကိုဒါတော့တန်းနဲ့ချီတဲ့လူတွေကိုသူတို့စဉ်းစားပုံနဲ့လုပ်ပေးလိုက်တာကချီးကျူးစရာပဲအဲ့တော့ဟုတ်ပါတယ်ဟိုတလောပဲ same sex marriage act ကိုဒီပြုလုပ်တာနောက်ပြီးတော့အခုဒီဆေးကြောက်ကိုတရားဝင်ခွင့်ပြုတာဟုတ်ပါတယ်ထိုင်းနိုင်ငံမှာမွေးရင်ထိုင်းနိုင်ငံသားဖြစ်ခွင့်ရှိတာကကျွန်တော်တို့ငငယ်တွေသိပါတယ်ပြောချင်တာကဗျာဟိုထိုင်းပြည်ရဲ့ဒီတိုးတက်ပုံနဲ့စဉ်းစားပုံတွေကိုအထင်မသေးပါဘူးအဲ့တော့မြန်မာနိုင်ငံမှာလက်ရှိရှိနေတဲ့အင်အားကိုကျွန်တော်တို့တော်လှန်ရေးသမားတွေကျွန်တော်ကအစပေါ့နော်ဘက်ပလိုက်ပဲဘလောက်ပဲပြောကျွန်တော်တို့ကအစကိုတော်လှန်ရေးဘက်ကိုနည်းနည်းသာသာထူးထူးလေးပြောတာပေါ့နော် sorry တော့အဲ့လိုပြောတော့ကိုတော်လှန်ရေးဘက်ကိုသာသာထူးထူးလေးနည်းနည်းပြောပေးတယ်ပေါ့ဗျာသူတို့ဘက်ဆိုရင်နည်းနည်းလေးများများလေးပို့ဘူးဟိုနှိတ်ချပြောပေးတယ်ပေါ့နော်ဒါဟိုကျွန်တော်လည်းပဲလိုက်တာပဲပေါ့နော်ပြောချင်တာကဟိုကိုလူကိုဆိုရင်တော့နည်းနည်းလေးသာသာတူးတူးလေးကောင်းတာလေးတွေပူပြောတာပေါ့မျောလင်းချက်လေးတွေပေးတာလည်းပါတာပေါ့နော်သူဒီမဟုတ်လေစိတ်အားခွန်အားပေးတာလည်းပါတာပေါ့ဟိုဘယ်လိုပြောမလဲဟိုမှန်မှန်ကန်ကန်ခြားပြလိုက်ရင်လေပြည်သူတွေစိတ်သက်သာသွားမှာစုလို့အဲ့ဒါတွေမပြောဘဲနဲ့
ကိုယ်ပဲကအားတက်မဲ့ဟာတွေပဲရွေးပြောတာတွေရှိတာပေါ့ဟုတ်တယ်နော်ဒါပေမဲ့အရှိတရားကအရှိတရားပဲဗျာ facts က facts ပဲအချက်လက်ကအချက်လက်ပဲဒါကိုကျွန်တော်တို့ကြော်မွှားလို့မရဘူးဗျာအဲ့တော့မြမပြီမှာ deadlock ဖြစ်နေပြီအဲ့တော့ deadlock ဖြစ်နေတာကိုတို့လေတို့ဒီတို့ခံနေအစိုးရတွေကစဉ်းစားပြီးတော့ဖြည့်ရှင်းပေးဖို့ကြိုးစားတာပေါ့အဲ့တော့ဟိုယူယူလေးစဉ်းစားရရင်ဂူတို့တင်းခံထားတယ်အာဆီယံကဒီငါးချက်နဲ့တင်းခံတယ်ကဘာကြီးကလည်းဒီငါးချက်နဲ့တင်းခံတယ်တင်းခံပြီးတော့ဆက်အနာရှင်ကိုသူတို့လုံးဝဥပက္ခပြုထားတယ်ဒါပေမဲ့အပီးတိုင်းဥပက္ခပြုတာလည်းမဟုတ်ပြောင်အခုဒီနယူးဇီလန်မှာလုပ်တဲ့ဒီအစည်းအဝေးမှာတော့ဒီစစ်ကောင်စီရဲ့ပြောရမယ်ပုံမှန်ကိုယ်စလေဒီတော့လာခွင့်ပေးလိုက်ပြန်ပြီဗီဇာပေးလိုက်တယ်လို့တွေ့ရတယ်အဲ့တော့အပီးတိုင်လည်းသူတို့အဆက်မပြတ်ဘူးဒါပေမဲ့အတိမတ်ပြုသလားဆိုတော့လေအတိမတ်မပြုဘူးအဲ့တော့အတိမတ်မပြုဘူးဖြစ်တဲ့အတွက်ဒီဘယ်လိုကျွန်တော်တို့ပြောမလဲမင်းတို့တွေဒီလောက်ဒုက္ခပေးတဲ့ကောင်တွေမင်းတို့တွေခံစားကြကြကွာဆိုတော့ပညာပေးတဲ့အနေနဲ့ပညာပေးတဲ့အနေနဲ့ပညာပေးထားတာကြိုးစင်တာကဗျာတစ်ဖက်လက်နဲ့ကျွန်တော်တို့တော်လှန်ရေးကိုတို့ကနိုင်ဟိုအားပေးထားတာဘယ်လိုအားပေးလဲဆိုတော့အဲ့ဒါမှစစ်ကောင်စီမှတ်မှာပြောချင်တာကဒါတော့မင်းတို့မိုက်တဲ့ကောင်တွေမင်းတို့ပြန်ချတဲ့လူတွေတွေ့မှာမင်းတို့လည်းအဲမင်းတို့လည်းနည်းနည်းပါဆုံးရှုံးမှာအခုတို့ဟိုဟိုပြေးပုံးမှာဘယ်တော့စစ်ရဲ့သဘောတရားဟာငင်းလန်းကလာတိုက်ကြပြီဆိုရင်ဘယ်သူမဆိုနိုင်ကျင်တာဖြစ်တော့သူတို့နီလန်းရှာဖွေပြီးတော့မင်းတို့ကိုလက်နဲ့လက်နဲ့ချင်းပြန်တိုက်ရင်မင်းတို့လည်းဆုံးရှုံးပါပဲခိုးတော့ကကြတော့နိုင်ငံရေးနီလန်းနဲ့ပဲတွာလာတာဖြစ်တဲ့အတွက်လက်နဲ့ကင်ဒေါ်လာရေးကိုမတွာလာတာဖြစ်တဲ့အတွက်သူတို့ကတစ်ဖက်သက်ကြီးနိုင်နေတာပြောချင်တာကအချိန်မီးဖမ်းတယ်ဗျာနိုင်ငံရေးမလုပ်ရဲလောက်ဖမ်းတာနဲ့သူတို့လည်းဘယ်သူမှလာတိုက်မဲ့လူမရှိဘူးဗျာဟိုသူတို့ကလာတိုက်မဲ့လူမရှိတော့သူတို့ကပြင်းလို့တော့သူတို့ကိုယ်တိုင်ဘုံခွဲပြီးတော့ဟိုကရင်ကခွဲပါတယ်တောင်ကျန်းသူကခွဲပါတယ်သူတို့ကိုယ်တိုင်ဖန်တီးယူပါတာအတုလုပ်တာပြောရရင်သူတို့ပြင်းလွန်းလို့သူတို့ကိုလာတိုက်တယ်ဆိုတာဘယ်မှမရှိဘူးဘယ်စခန်းကိုဝင်စီးတာဆိုတာလည်းမရှိဘူးဒီအုတ်ကြီးတွေကိုအခုလိုလှုပ်တယ်ဆိုတာလည်းမရှိဘူးသူတို့ဒီတတ်မှမှုတွေအစင်အထည်ဦးတိုက်ရင်းနေအသိခံရတာတို့မြို့တွေသိခံဆိုတာရှိမှမရှိခဲ့တဲ့ခါကျတော့သူတို့တွေကထင်ရလှုပ်လို့ရပြီပြောချင်တာကတော့အောက်ခြေလွတ်သွားတာငါတို့သဘောမင်းတို့အတိုင်ပင်ခံဆိုတာလေငါတို့အချိန်မီးကောက်ဖမ်းလိုက်ရတယ်မင်းတို့ဘာတက်နိုင်လဲကွာမင်းတို့သမရတွေမင်းတို့ဒီနိုင်ငံရေးသမားတွေငါတို့အချိန်မီးဖမ်းလို့ရတယ်မင်းတို့တက်ကြွလို့ရတယ်ငါတို့အချိန်မီးပြစ်တတ်လို့ရတယ်ဆိုတဲ့ဟာနဲ့မန်တက်နေတာအဲ့တော့ဒီလူတွေကိုမန်ကိုချိုးဖို့ဒီလူတွေကိုပြန်တိုက်တဲ့လူနဲ့တွေ့မှဒီလူတွေခံရမှမှတ်မယ်ဆိုပြီးတော့အာဆီယံဟောတကဘာလုံးကသူတို့ကိုအပြစ်ဒဏ်ခတ်ထားတာအပြစ်ဒဏ်ခတ်တာမလောက်အပြစ်ဒဏ်ခတ်တာဥထင်းတဲ့အတိုင်းပဲ၃နှစ်လေးကြာတဲ့ခါကျတော့သူတို့တွေတဖြည်းဖြည်းမှတ်လာပြီအခုရန်ကုန်မှာတော့သူတို့ကိုခံလို့တဲ့လူဦးနည်းနည်းပါးပါးရှိလို့လိုက်ရှာတာဖြစ်မှာပေါ့ဗျာကလေးတွေကိုဒါပေမဲ့သူတို့ကောင်းကောင်းခံလို့နိုင်တဲ့လူမရှိသေးတဲ့လူဘာဝနေတာသူရဲ့ဂျင်ကဘရောမပြပြောင်းလို့လူဘာဝလို့နေရမှာလူဘာလာဝနေစေပဲလူဘာဝလို့မရတဲ့ရခိုင်မှာတွင်းနေအောင်တော့မထွက်ရတော့ဘူးကရင်မှာဦးမြောက်ဒီမှာကော့ကရိတ်မှာကောင်းကောင်းဝိုင်းထွားနေပြီသူတို့တက်လာလဲ400ဦး100ကျော်ကုန်သွားပြီဒီနေ့တည့်ရတဲ့ဆိုရင်ဒီနေ့တည့်ရတဲ့ပဲဦးတည်င်းနေရကော့ကရိတ်မှာဗိုတာဘိုးတို့စစ်ကြောင်းကစော်ထိုက်လာဒီနေ့30ထပ်ပြီးတော့ဖြစ်တယ်အဲ့တော့သူတို့ခေါင်းထောင်လို့မရတဲ့ဆိုမှခေါင်းထောင်ထောင်လို့မရဘူးမနေ့ကဆိုဒရုန်းနဲ့သူတို့တင့်ကားကိုသွားကျဲဖို့လုပ်တာ
တင်ကားကိုတကျဲဖို့လို့တာသူတို့ပြောတာက drone ကသူတို့ရဲ့ jam ပါကြောင့် line ပြတ်သွားတယ် line ပြတ်ပြီးတော့ drone ပြန်ပေါ်လာတဲ့အချိန်မှာတင်ကားမဟုတ်ဘဲနဲ့ရွာတရာကိုတက်တက်တက်တွေ့အေးရွာတရာမှာသူတို့ကျဲချလိုက်တာအဲ့ဒီအိမ်ကအထက်မှာအစည်းဝေးလုံးနဲ့ကွက်တီပဲ jam မာမိသွားတာပါဂျေစုတရာမှာသူတို့ရဲ့အစည်းဝေးလုံးနဲ့အရာရှိတွေအိမ်ကိုတက်တက်ထီသွားတာအဲ့တော့ဝိုင်းပြီးတော့သူတို့ကိုအမှားလို့ပြောရင်တော့ပတ်လောက်သားလောက်ပညာဝိုင်းပေးတာအဲ့ဒါတော့အာဆီယံကိုကျွန်တော်ကျေးဇူးတင်တယ်ဗျာအခုဒီတို့ဘယ်အစည်းအဝေးမှမဖိတ်ဘူးအခုဒီဘယ်အခမ်းအနားမှာအာဆီယံနိုင်ငံချိုင်းဝန်ကြီးအစည်းအဝေးလည်းမတက်ပေးမတက်ဘူးတို့တွေးချိန်မှတာဗမာပြည်ကိုလာတွေ့တာရှိမယ်ခိုးကြောက်ခိုးဝဲလာတွေ့တာပဲရှိမယ်တရဝင်းအစည်းအဝေးတွေကိုပေးမတက်ဘူးအမှန်တော့ဝိုင်းကျင်လာပြီလားပြောချင်တာမှတ်လောက်သားလောက်ပညာပေးတာမင်းတို့ငါတို့စကားနားမထောင်ဘူးငါတို့ဒီသဘောဟိုဒီရိုမတ်တွေနဲ့ခင်ညွတ်လက်ထက်တွေလောက်ထားတာဟာနဲ့ဒီတိုင်းပြည်ကိုအသွင်ပြောင်းနေတယ်2008နဲ့တောင်ဆန်းစုကြည်နဲ့သွားတယ်တော့မင်းတို့လူဘာဝပြီးထက်လို့တယ်မင်းတို့ပတ်လောက်သားလောက်ပြင်မယ်အဲ့ဒါငါတို့မှတ်လောက်သားလောက်လှုပ်လိုက်ရင်ကျွန်တော်တို့ဘက်ကလူတွေကပိုရဲသွားမယ်အာဆီယံကအဲ့လိုလုပ်ပြီးတော့ကျွန်တော်တို့ကပိုစိတ်တက်တက်ကြွားတာလीကျွန်တော်တို့ကပိုလှုပ်ရဲလာတာလीဟာငါတို့ဘက်မှာသူတို့အတိမတ်ဘယ်သူမှမပြုတ်တော့ဘူးကွာငါတို့ပြန်ချရင်တော့နိုင်ပြီဆိုတော့ကျွန်တော်တို့motivation ကိုသူတို့ဝိုင်းလုပ်ပြီးတာသူတို့ညီသူတို့ဟာနေသူတို့ကိုဖဲချင်ထားခြင်းမခေါ်မပြောပဲထားခြင်းကလေကျွန်တော်တို့ဘက်ကိုစိတ်တက်ကြွကြွအောင်လုပ်ပြီးတာ ਨੇ အတူတူပဲပြောချင်တာဒီကောင်တွေမှတ်လောက်သားလောက်ကိုကြွေးတာလားအဲ့ဒီချိန်မှာကျွန်တော်တို့ဘက်ကလည်းစ조사လို့မင်းတို့တော်ရင်တော့မင်းတို့ယူပေါ့ကွာကိုလှုပ်စားနိုင်ရင်တော့လှုပ်စားပေါ့မင်းတို့မတော်လို့ညံ့ရင်လည်းမင်းတို့ကိစ္စဆိုပြီးတော့ပြစ်ထားလိုက်တာပေါ့အဲ့တော့ဖဲစင်ထွက်လာတဲ့မြန်မာနိုင်ငံသားတွေကိုလည်းတက်နိုင်သမျှယူရီးယားလက်ခံပေးထားပါလေအဲ့တော့ကြွေထားတဲ့အခါကျတော့ကျွန်တော်တို့ဘက်ကလည်းတော်တယ်ဗျာပြောချင်တာလုတ်တက်ကြိုက်တက်တယ်အဲ့တော့ကျွန်တော်တို့ဘက်ကတော်တဲ့အခါကျတော့တော်တာကိုမနာလိုလို့လူတွေကဖြက်စီးဖို့ကြိုးစားနေတဲ့သဘောပဲတော်လုံးလုံးကိုဒီ၃နှစ်အတွင်းမှာအလုပ်ကိုဖြစ်နေတာဟောဘောတော့သူတို့အလုပ်ဖြစ်နေတာတော့အပန်းပဲကျွန်တော်တို့ရဲ့တော်ချက်ကအရေးကြီးဆုံးချက်ကပတ်စံရှာနိုင်တယ်ပဆန်ရှာတက်တယ်ပဆန်ကိုဘလို့ကက်တဂိုရီခေါင်းစဉ်နေနဲ့သုံးပြီးတော့ရှာတက်တယ်လဲဆိုတာအားလုံးအငိုက်ပဲပထမဘုံထုတ်ရောင်းနေဗျာထီရောင်းနေဗျာအခုသူ့အိမ်တွေကိုထုတ်ပြီးရောင်းပြစ်တယ်ဗျာအခုဆိုဘန်မာထောင်ပြီးတော့ပဆန်ရှာတယ်ဗျာပြီးတော့တနိုင်ငံလုံးအတိုင်းတာနေကမ်ပိန်းတွေလုပ်ပြီးပဆန်ရှာတယ်ဗျာကမ်ပိန်းမျိုးစုံလုပ်ပြီးပဆန်ရှာတယ်ဗျာရုပ်ရှင်မင်းသားမင်းသမီးတွေအစိုးတော်တွေကလည်းရုပ်ရှင်တွေဗီဒီယိုတွေရိုက်ပြီးတကဘာလုံးမှာပတ်ဆံဝိုင်းရှာတယ်ဗျာကိုပေါ့တို့တွေပေါ့အခုဆိုတူတို့လို့ပေါ့လင်းလင်းတို့ချစ်သူဝီတို့လို့ပေါ့နောက်တခြားဒရိုက်တာတွေရှိပါသေးတယ်ဟာငါးကောင်တို့လို့ပေါ့ဟာငါးကောင်တို့ဆိုရင်လေသူတို့ကအငိမ့်တွေကပြီးပတ်ဆံရှာတယ်ဗျာအခုတကြံမှာဆိုရင်ဟိုဘန်ကောက်တီလာဖြီးပြောနေကြပြီဟာငါးကောင်တို့အဖွဲ့ကအဲ့တော့မိမျိုးစုံနဲ့ပတ်ဆံဝိုင်းရှာတယ်ဗျာနီမိုးဆိုတဲ့ PDF တွေဖွဲ့တယ်ဗျာအဲ့ဖွဲ့တဲ့ PDF တွေကိုလည်းတိုင်းသားတွေနဲ့ဟိုတက်တီတက်ရင်တွေလိုက်လို့တယ်ဗျာအဲ့တက်ရင်တွေကိုလိုက်ပြီးတော့စုဆောင်းနေဗျာဟောမဟုတ်တော့အလုပ်တော့ဖြစ်နေတယ်ဗျာကိုဇွဲတို့ဖွဲ့ကနှခန်းနေလို့နေပါတယ်မှန်ပါတယ်အဲ့ဒါအမှန်ပါကိုဇွဲတို့ဖွဲ့လည်းလို့မယ်ကတော့ကဘာလို့လဲကိုဗိုတာဘောတို့အဖွဲ့လဲလုံမင်းတော့တိုက်ပွဲဖြစ်နေတာပတ်စံလုံမင်းကျွန်တော်ပြောပြသားလေးပတ်စံလုံမင်းဒါအမှန်ပါပဲဝိုက်ကူကြပါအဲ့တော့ဒါပေမဲ့အလုတ်ဖြစ်သွားတယ်အလုတ်ဖြစ်သွားတော့သူတို့ကိုဝိုင်းကျွေးတာကျွန်တော်တို့ပြည်တွင်းကလည်းကျွေးအဲ့ဒီအစိုးရတွေကလည်းသူတို့ကိုအဖက်မလုပ်ဘဲနဲ့ကိုကျွေးထားတာဗျာအဖက်မလို့ပဲကြွေးထားတာအန်ယူဂျီဘလို့စီယုံလေဆိုတဲ့စကားကိုကျွန်တော်ဥပြောပြမယ်တိလားကျွေးဝတ်ချက်ပေါ့နော်အန်ယူဂျီဘလို့စီယုံနေလေဆိုရင်လျှို့ဝတ်ချက်ပဲအဲ့ဒီလျှို့ဝတ်ချက်ကိုကျွန်တော်ဒီနေ့ဖွင့်ထုတ်ပြမယ်အကျွန်တော်ရဲ့ idea ပေါ့နော်သူ့ငါအာကူငါ့ဟောသူအာကူနဲ့အဲ့လိုပုံစံနဲ့သွားလိုက်တာအပြန်လန်အားကိုးပြီးသွားတာ
तू वाले तू गो तू पामा गाना में हाँ तू पालो आटा लावी हो बे गाले को पालो तू अपने आटे दे अपने ले ऐना ने चुनौती वाला अपने ले आगोजी तू वाले को ठेंजी तू वाले को अपने ठेंजी को वाले तू को ठेंजी अचिंजी अपने ले ठेंजी लेज़ा तो मुड़े गाने भी रो अपने ले आगो मुड़े गाने सीयों वाला ถ้าสุยนกูเนี่ยก็กูไปเทียนจีบีแล้วตัวเมียกูเทียนไม่จีได้ลูกอ่ะอันนี้จีเนี่ยมาบ้ามาทำไปเข้าใจเนาะเอลูนี่เนี่ยสิยงดาราเอ้อ ตัวกูจุยท่าละเชิงจ้าบีเดี๋ยวมันเดี๋ยวจะน่าบ้าเลยเดี๋ยวล็อกเป็นลูกส่งตามตัวกูจุยท่าละมีอะไรตัวกูเปลี่ยนมีแล้วประมาณลูกพี่เองเนาะซึ่งจ้าบีพี่ก็ไม่ส่วนเนาะงานมีอะไรรู้ไปเลย งาซาวฮับดีส่วนใหญ่แบบนี้งาอย่างจีเรียข้าจารู้งาไม่อะไรก็ทุบไปเลยละตัวมันงาแมนจีมีเดียบอกเปล่างาจีมีเดียบทุบไปเลยละไอ้บริษัทเรามางาซาวมีนี่เด้งาไม่อะไรมีเด้งาโอ้โมเนียบีบีละกูทุโมวาบีตัวโรลิจามาพีบีเองสวยเต็มมาไอ้ตัวบอกไปที่กองนี้งาเราสวยลุยยาบีละตัวมันลาบีละตัวแข็งยาบีละตัวจีเรียเบเชมันมั่มเลย ตัวกูได้ปีปงเอเนียบิโซดามาบีเวตัวอะไรเนี่ยกูจำนวนมีอะไรเปล่าเลยอยากยุ่งเช่นนี้มาเลยขนาดขนาดพี่อาวะเลยพี่อาเยลูโซการีมาลูโอตัดตัดลงลูโซลงนะน้องเมนดาตัวน้องโซเจตักขันนี่ตัวเมนดาตัวโซบีอพยานแรงชาบินเตะกันนี่ใจตัวเอ็มมาทายชูกูบีแต่กาลงลูกเกเรลูโซจีกาลงเยสเกเรลูอัทายชูตัวเดียบาร์เราเจ้าเราเอรีนี่ท้าวกูยาวบีลา เก่งเช่นจะพี่บิลาตุพี่เนบีแต่มาพี่อะไรเนี่ยเสียดายในเสียทนาจงมาเอ้เนบีโรมาเอ้มีมิวมาเอ้เอามาตุมาเจ้าดีอุ้ยน้องลาวมาบ่น้องตุลเบเนียชิเลจโนเลมดิบุลีเอาล่ะส่วนใหญ่พี่เมย์ตุลดีเจ้าเตียวเวเนสเซนีพี่บิสุรอดีกว่าเนี่ยการุโจโกโจชิชินเนสแลนาลาบ่เบียพี่เจ้าจินาก้าสักกับผมเลยชิบาร์เออตุ ตู้เจ๊ได้มามีเนี่ยบีตู้สวยไปสวยอะไรบีกูเปลี่ยนสวยลอยาบีล่าสุดเลยปุ๊กซันเนี่ยตู้เส้นซาดาเลยพี่นายนะบีไปบีรู้เลยยังงูเลี้ยงไปเลยบีเด้อป่ะไอ้ตัวนี้มาล่าสุดเนาะยังงูมาป่วยจามีอุตระเรื่องกูไปเลยล่าสุดอาทิตย์เดียวบีเอ็นเอาอุตระบ้านยาอุจจนะมาไล่ไปเบี้ยงเงินเฉยนิดเดียว ยังงูเลี้ยงไปไล่บีสุ่ยเนาะยังงูมาทุจริตแต่ว่าจะรู้ตัวเองจริงๆมันไม่ได้ดีอย่างที่ล่ะจะรู้ตัวเองรู้ชัดจริงไหมเนาะว่าเช่นเนี้ยมีอะไรที่เนี่ยเปลี่ยนเลยเปลี่ยนไปเลยขมิ้นฮะ ยี่ปีเนี่ยมีอะไรมีเนี่ยทั้งยามาอันเป็นในชีวิตเราเองด้วยปองนี่ตัวสิ่งของสิ่งต่างๆมีอะไรอยู่ยี่นี่ยามไปตรวจเบี้ยบุญเจ้ามือพี่ป้าเลยเอ้ยอะไรเนี่ยเลยใช่ไหมทีนี้เอ้ยลินูดาเอ้ยอะไรเนี่ยเลยใช่ไหมทีนี้ อ๋อมีบาปเช่นไรบีเด้อฉันนึกถึงนั่นอ๋อยังกูนี่ท่าอะไรคุกคุกทุจริตหรือเปล่าบ่เนาะตุลุเจ้าหรือบ่เจ้าหรือลูกดาบบ่
။ဒါမို့လေကျွန်တော်တို့ဘက်ကတော်လိုင်းရေးအဖွဲ့တွေ operation အကြီးတစ်ခုလုပ်မယ်ဆိုတာသူတို့ဘက်ကလည်းတည်ငြိမ်လို့ပြန်လည်တုတ်ပြန်မှုလုပ်တာလည်းဖြစ်မှာပေါ့။ဒုတိယမဟုတ်လေသူတို့ဘက်ကကျွန်တော်ကနပြောတဲ့ဒီမေမျိုးတို့နေပြည်တော်မှာအဲ့တဲ့လူရန်ကုန်ရောက်နေတာလည်းဖြစ်နေဖြစ်မှာပေါ့။7နိုင်7မိနစ်ကကြီးတဲ့တွေထွက်ခိုင်းပြီးပိတ်လိုက်ပြီ။ဩရန်ကုန်လေးစိတ်ကို7နိုင်7မိနစ်ကကြီးတဲ့ထွက်ခိုင်း။ဩပြောချင်တာကရန်ကုန်လေးစိတ်ကိုလာတိုက်ခိုက်မယ်လို့တရင်ရတယ်ပေါ့ဗျာ။အဲ့တဘောကြောင့်ဖြစ်မှာပေါ့။ဒီချိန်မှာတော့ KNU ကိုအပြစ်ပြောတာတွေတော့ကျွန်တော်တို့မလုပ်စေချင်ပါဘူးနော်။ဒီမှာအပြစ်ပြောနေလို့ကျွန်တော်တို့အပြစ်မသွားပါဘူးเนาะဒီလောက်ရေးကြည့်နေတဲ့အချိန်မှာဒီလောက်ရေးကြည့်နေတဲ့အချိန်မှာအပြစ်ပြောတာတွေနည်းနည်းလျှော့ကြပါအောင်เนาะအပြစ်တာထိုင်ပြောရမယ်ဆိုရင်ဗျာကျွန်တော် NUG မှာတယောက်ချင်းထိုင်ပြောရင်ကြားလို့တော့ကောင်းမှာမဟုတ်ကျွန်တော်ကလည်းကျွန်တော်အပြစ်ထိုင်ပြောလို့ရတယ်เนาะကျွန်တော်ပြောချင်တာအကောင့်လေးတွေပဲမြင်နေကြပါလို့စစ်ကောင်စီအခုချိန်ပြေးသွားရင်ဘယ်လိုလုပ်ရမလဲဆိုတော့ဘယ်လိုမှလုပ်စရာမလိုဘူးလက်ခုပ်တီးပြီးထားကြမှာပေါ့ဗျာသူရောက်နေလို့လည်းဖြစ်နိုင်တယ်เนาะသူအခုဒီမေမျိုးမှာအိတ်လို့မရလို့မိထီလာမှာအိတ်လို့ရရန်ကုန်မှာလာအိတ်တာလည်းဖြစ်နိုင်ပါတယ်သူကအခုရွှေ့ပြီးအိတ်နေရတဲ့အနေထားရောက်နေပြီလေအဲ့တော့စိတ်ဝင်စားစရာပေါ့เนาะအဲ့ဒါကြောင့်ကျွန်တော်ပြောတာလေသူတို့ကိုဆွဲဖို့အချိန်ရပြီလားအဲ့ဒါသူကဘာကောင်းဆောင်နေတာကောင်းကောင်းသိတယ်လေသူတို့တွေကကိုယ်နဲ့တက်ကြွနားလဲပါတယ်เนาะဟိုကျွန်တော်တို့ဟိုကျွန်တော်တို့ NUG ကခေါင်းဆောင်တွေကအများကြီးနှုတ်ပါတယ်အစိုးရတက်တန်းလဲနှုတ်တယ်လို့အတွေ့အကြုံလဲနှုတ်ပါတယ်ဗျာเนาะဒေါ်စင်မောင်တို့ဘာလို့ဆိုတာအတွေ့အကြုံအများကြီးနှုတ်ပါတယ်เนาะလွှတ်တော်ကိုယ်စားလဲအတွေ့အကြုံလဲနှုတ်တယ်လို့ကမ္ဘာနိုင်ငံရေးပြည်တွင်းနိုင်ငံရေးနဲ့အစိုးရအတွေ့အကြုံတွေတို့မှအများကြီးနှုတ်ပါတယ်ဆရာဆိုဝီဆိုလို့ဆိုလဲဒါတို့ကအေးစစဒီပညာရှင်အနေနဲ့ရည်တည်ခဲ့တဲ့ဆရာဝန်ကြီးတွေပါတို့မှအစိုးရအုပ်ချုပ်ရေးတက်တန်းနဲ့နှုတ်ပါတယ်ဆရာဒေါက်တာဆဆာတို့ဆိုရင်လည်းဒါအလွန်အမှန်တူပါတယ်နော်သမရကြီးယာယီသမရကြီးလက်ရှိဒူဝါတို့ဆိုရင်လည်းတို့လည်းအရင်ကကြောင်းဆရာတွေရှင်းနေတယ်ပဲလုပ်ဘူးတာပါကမ္ဘာနိုင်ငံကြီးများရဲ့ခေါင်းဆောင်တွေကအတွေ့အကြုံများကြီးရဲ့တို့သိတယ်ဘယ်ချိန်မှဆွဲရမလဲဆိုတာအဲ့တော့โอเคပါအဲ့တော့သူကပြောင်းအိပ်ရတဲ့အနောက်အဆင့်ကိုရောက်သွားပြီအဲ့တော့သူတို့ဆွဲလို့ရပြီဆွဲလို့ရတဲ့အချိန်မှာဟိုသူတို့ကជីជីမမတခုကိုကစားမလားပေါ့เนาะသူတို့ကိုဟာပေးမှာပေါ့ဗျာเนาะဟိုဖြောင်းပြမှာပေါ့ကဲမင်းတို့လည်းမထူဘူးမင်းတို့အသက်အန္တရာယ်ငါတို့အာမခံအောင်လုပ်ပေးမယ်ဒါလေးဒါလေးမင်းတို့ short ပေးပြီးတော့ဒီဘက်ကဒေါ်ဆန်းစုကြည်တို့ကိုလှုပ်ပေးပြီး NUG အစိုးရနဲ့မင်းတို့ဒေါ်ဆန်းစုကြည်ကိုလှုပ်ပေးရပြီလေအဲညှိမလားညှိပေးပါတော့ဘာညာကွိကွားတွေသူတို့ကိုဟာပေးတာပေါ့ဗျာထပ်ပေါက်ပေးတာပေါ့ဒါမျိုးလည်းဖြစ်လာနိုင်တယ်။ဒါကြောင့်လေထိုင်းနိုင်ငံကြိုင်းဝန်ကြီးနဲ့ထိုင်းဝန်ကြီးဒုတိယဝန်ကြီးချုပ်ကဒီနေ့ဒါတွေစဟတာလည်းဖြစ်နိုင်တယ်။ဘာလို့လဲဆိုတော့သူတို့ကမြတ်ဝါတစ်ထင်တွေးလိုက်ပြီးမြတ်ဝတီနေဒါကိုကြည့်ပြီးတော့အခုပဲတခါအခုဒီသတိခေတ်တဲ့သတင်းရဆိုရင်မြတ်ဝတီသရာအမှတ်နေသရာမှာရှိနေတဲ့ဒီစစ်သားတွေကိုလည်းဒီညဒရုန်းနဲ့ကျဲပြီးဆိုတော့ဇလန်းတွေကသိတယ်မလား။အများကြီးကျွန်တော်တို့မသိတာတွေအများကြီးရှိနေတယ်လေ။အဲ့တော့ဒီချမ်းမန်54ကိုပြန်ပို့တာလည်းဖြစ်နိုင်တာပေါ့ဖြစ်နိုင်တာပဲချမ်းမန်54ကိုပြန်ပို့တာဖြစ်တဲ့အတွက်အကုန်လုံးတမျိုးလုံးကိုပိတ်ဆို့လိုက်တာလည်းဖြစ်နိုင်တာပဲဒါလည်းဖြစ်နိုင်တာပဲဒါစိတ်ဒါကျွန်တော်တို့စိတ်ကူးလို့ရတာပေါ့ဖြစ်နိုင်တာပဲဘာလို့ချမ်းမန်54ကိုပြန်ပို့ပြီဆိုရင်တော့ဒါသိကြတယ်သူတို့ပါဝါရှယ်ရင်းလို့ကိုကဘာကောင်းဆောင်နေလာတော့မှာဘယ်သူမှမပြောတတ်ဘူးဟုတ်ချင်လဲဟုတ်မယ်မဟုတ်ချင်လဲမဟုတ်ဘူးဒါကျွန်တော်က force ဆုပ်လဲမပြောတတ်ဘူးเนาะကျွန်တော်လည်းမသိဘူးတော့လှိုင်းသားရအောင်ဘယ်သူမှပေးမဝင်ဆိုတော့လှိုင်းသားရအောင်ဝင်စည်းတာလည်းဖြစ်နိုင်တယ်ဘယ်လိုလဲဟိုဘက်ကဒီတင်ငင်ဝင်စည်းတာလည်းဖြစ်နိုင်တယ်နောက်ရန်ကုန်လေးစိတ်ကိုဝင်စည်းတာလည်းဖြစ်နိုင်တယ်အမျိုးစုံဖြစ်နိုင်တာလीအ
တော့ဆိုင်သာရဘက်ကိုဘယ်သူမှပြေးမဝင်တော့ဘူးတဲ့ည9:14မိနစ်ရှိနေပြီတဲ့54ကိုဘယ်သူမှအာသူတို့ဥပဒေကသူတို့ပါစက်ထဲမှာရှိတာသူတရားရုံးအမိတ်ဆိုတာလေသူလှုပ်ချင်တာလှုပ်တာသူပြေးနေချင်ပြေးနေမှာပဲကြိုးစင်တာကနောက်ဆုံးအချိန်ထိသူတို့တော့ short ပေးရမှာဆိုအဲ့ဒီ54အိမ်လည်းသူစိတ်ဝင်စားဘူးအောင်ဆန်းဦးအောင်ဆန်းဦးလည်းသူစိတ်ဝင်စားတာမဟုတ်သူနိုင်ငံရေးကစားနေတယ်ဒီကိစ္စအဲ့တော့သူတို့လှုပ်ချင်တာကိုလှုပ်တာသူတို့သဘောပေါက်မပြောတတ်ဘူးဒါပေမဲ့ဖြစ်ဖို့များတာတော့ဒေါအောင်ဆန်းစုကြည်ကနေပြည်တော်မှာပဲထားမှာပါသူတို့ရန်ကုန်မှာဆိုအလန့်ဝေးတယ်နေပြည်တော်မှာပဲထားဖို့များပါတယ်ထားမယ်ဆိုရင်လေတမနာကြီးနဲ့အမေအောင်ဆန်းစုကြည်ကိုပဲရွှေ့လဲဆိုတာမပြောဘူးဆိုတာသူတို့လျှို့ဝှက်ထားချက်လို့ပေါ့နော်သူတို့အကြောင်းရှိမှာပေါ့အဲ့တော့ရန်ကုန်မှာဘယ်လောက်ထိထူးနေလဲဆိုတော့ကျွန်တော်တို့လည်းမပြောတတ်ဘူးလေနော်ကျွန်တော်တို့ဘက်က operation ကြီးကြီးရှိလို့လားသူတို့ဘက်ကပဲတန်တရားတွေနေသူတို့ကြားတရင်ရလို့ပဲလိုက်ပြီးတော့လုံးမှာလာတာသူတို့အသိဆုံးနေမှာပေါ့နော်သူတို့ကတော့အနိုင်ကျင်းလို့ရတဲ့နေရာမှာလူပါဝါပြီးအနိုင်ကျင်းမှာပဲနော်အဲ့တော့ဟိုပြောချင်တာကကျွန်တော်တို့ဘက်ကနင့်နာတာမနင့်နာတာတွေကတော့ဟိုဒါကျွန်တော်အမြဲတမ်းပြောရတဲ့စကားရှိပါတယ်เนาะကျွန်တော်တို့ဒီဆရာနာရှင်2008ကိုဖျက်သိမ်းတယ်သူတို့ကိုဘရောမနိုင်ငံကြီးမှာမပြီးဘူးသူတို့အားလုံးလက်နက်ချရမယ်အဖမ်းခံရမယ်သူတို့ကိုအဖြစ်ပေးယူရမယ်ဒါကတော့ကျွန်တော်တို့ရဲ့လုံးဝခိုင်မာတဲ့ယက်တိချက်ပဲဒါပေမဲ့အဲ့ဒါတွေဖြစ်ဖို့သူတို့ကိုကျွန်တော်နိုင်အောင်တိုက်ပြီးမှရမှာလေအဲ့တော့နိုင်အောင်မတိုက်ပြီးခင်မှာဖြစ်လာမယ်ဂျားပြက်ဆိုရင်တော့အများကြီးပြောစရာရှိတယ်အစ္စရေးကအီရန်ကိုနည်းနည်းပါးပါးအပြစ်တယ်လို့ပြောတယ်ဒါပေမဲ့ဒါတော့ပဲကျွန်တော်လည်းသိပါတယ်အဲ့တော့ကျွန်တော်တို့ကတော့မလျှော့ဘူးเนาะကျွန်တော်တို့ကတပြားမှမလျှော့ဘူးဒါပေမဲ့အဲ့ဒီမျိုးဖြစ်ဖို့အတွက်ကကျွန်တော်တို့ကသူတို့ကိုအနိုင်တိုက်ရမှာလीအဲ့ဒါမှကျွန်တော်တို့ကလုပ်လို့ရမှာအေးအနိုင်မတိုက်ခင်မှာသူတို့ကမလျှော့ရဖြစ်တဲ့အတွက်အဲ့ဒီအနိုင်မတိုက်ခင်စက်ကြာနောက်6လ3လကိုဟိုဘက်ကကြားဝင်လာရင်တော့အဲ့ဒါတွေကစဉ်းစားစရာတွေပြောစရာတွေအများကြီးဖြစ်တော့မှာမဟုတ်ဘူးလေဒါသူတို့ဖြစ်ချင်တာသူတို့လုပ်တာလေအော်ရေကိုလေးစိတ်ကိုပိတ်တယ်တဲ့အခုပြန်ဖွင့်လိုက်ပြီတဲ့သဒ္ဓါသုံးစိတ်ပိတ်တယ်အခုပြန်ဖွင့်ပြန်ပြီတဲ့ကိုကသူတို့ကိုအပြက်နိုင်အောင်တိုက်ပြီးနေပြည်တော်ကိုဝိုင်းထားတယ်ဗျာရန်ကုန်ကိုဝိုင်းထားပြီးမှလက်နဲ့ချခိုင်းတဲ့အချိန်ကတမျိုးလေအခုအနေထားကကျွန်တော်တို့ကလန်တဝက်ပဲရှိသေးတာပေါ့နော်အာနာသိမ့်မှုတွေအရေးကြီးတဲ့နေရာတွေကိုကျွန်တော်တို့ကစစ်စင်ရေးလုပ်နေတုန်းရှိသေးတာလေအဲ့တော့အဲ့ဒါမျိုးမှာအာဆီယံကသူတို့ကိုကျိုးဆွဲလို့ရပြီလို့ယူဆလို့ဝင်ဆွဲပြီးဝင်ပါပြီဆိုရင်တော့သူတို့ကလည်းဘာလို့မလဲအာဆီယံကိုသူတို့ကပြောခိုင်းမှာပေါ့ဘယ်သူပြောခိုင်းမလဲအာဆီယံခေါင်းဆောင်တွေကမ္ဘာခေါင်းဆောင်တွေရဲ့တစ်စင်ဒေါအောင်ဆန်းစုကြည်ကိုပြောခိုင်းမယ်ဗျာတရုတ်သံတမန်ကြီးကတစ်စင်ပြောသူတို့တက်တက်ပဲပြောမယ်အဲ့ဒါမျိုးတွေသူတို့လမ်းညှိမှာပေါ့အဲ့ဒီချိန်ကြာရင်ရောအဲ့ဒီချိန်ကြာရင်တော့အမှန်တော့သူတို့ကရှင်းပြီရှုံးလို့သူတို့ထွက်လန်းကိုထွက်တာလေဖြစ်နိုင်တာပေါ့ဒါပေမဲ့ကျွန်တော်တို့ကတော့တပြားမှမလျှော့ဘူးเนาะဒါကတော့ကျွန်တော်အပြေအဝလက်ခံတယ်ဒါပေမဲ့ဘယ်သူမှမသိဘူးဘာဖြစ်မလဲဆိုတော့အခုအချိန်တွေကတော့ဖမ်းမှာပဲအခုပြောသလိုသူတို့ကျွန်တော်တို့အနိုင်မတိုက်နိုင်သူကြီးအပြောင်းလဲမဖြစ်သူကြီးသူတို့ကတော့ဖမ်းနေမှာပဲဘာလို့ဆိုတော့သူတို့ကလူမှမရှိတာအဲအဓိကအဲ့ဒီနေမော်လမြိုင်အရှိတောင်တိုင်းဖြစ်စဉ်နဲ့မေမြို့နေပြည်တော်သူတို့အိမ်တော်တွေကိုထိတဲ့ဖြစ်စဉ်ကသူတို့ကအစိတ်အပြောင်းလဲအများကြီးဖြစ်နိုင်တာပေါ့
သူတို့တနေရာမှာတစ်ခုလောက်တာလည်းဖြစ်နိုင်တာဗောလေဒါသူတို့စိတ်ဆင်းရဲလောက်တာလည်းဖြစ်နိုင်တာဗောဒါကျွန်တော်တို့ကတော့ဘယ်သိမလဲเนาะဒါပေမဲ့တရင်ကြလို့စစ်တာလည်းဖြစ်ရင်ဖြစ်မှာဗောเนาะဒါသူတို့လိုချင်တဲ့အလူအိမ်ကိုဝင်စီးတာလည်းဖြစ်ရင်ဖြစ်မှာဗောထွက်ပြေးမှာဆိုလို့ပိတ်ဆို့တာလည်းဖြစ်ရင်ဖြစ်မှာဗောအဲ့တော့အဲ့တော့သူတို့ကတော့သူတို့အဓိကကတော့ထိတယ်လို့ပြောကြတာပဲလीနော်သူတို့ရဲ့အရာရှိကြီးတွေထိကြတယ်ပေါ့သူတို့ဒုတိယခေါင်းဆောင်လည်းထိတယ်လို့ပြောတာပဲနော်နောက်တော့ဟိုပထမခေါင်းဆောင်လည်းထွက်ပြေးနေရတယ်ပြောတာပဲအဲ့တော့ဒီလိုဖြစ်နေကြတာဖြစ်တဲ့အတွက်ဟိုသူတို့ကိုဟိုမှတ်လောက်သားလောက်အောင်ပြစ်ထားတာအာဆီယံခေါင်းဆောင်တွေကစဉ်းစားပြီပေါ့ဒါကိုကျွန်တော်ဆိုလိုချင်တာအဲ့တော့ငါတို့ဂျားဝင်လို့ရပြီလားငါတို့သူ့ကိုမင်းတို့မှတ်လောက်သားလောက်လုံနေပြီနော်အဲ့လိုမျိုးခြောက်လို့ရပြီလားပေါ့ဒါမျိုးတွေလည်းရှိနိုင်တာပဲနောက်ဆုံးမဟုတ်ရင်လည်းဒီတရုတ်ကြီးကလုံးဝသူလက်လွတ်ရမယ်စားလက်မလွတ်ရလေအောင်အာဆီယံကနေတဆင့်ဝင်ပြီးတော့သူဝင်ရှိတာလေဒါကြောင့်ပြုတ်တမတ်ကြီးကဒါရိုက်တော်ဆောက်စုကြီးနဲ့တွေ့ကျင်တယ်လို့ပြောတဲ့ဟာမျိုးလည်းဖြစ်နိုင်တာပဲ။အဲတွေ့တော်တို့ဘာတွေညှိမလဲပေါ့။ပေးယူအ short တင်လုံးမလားပေါ့။ဒါမျိုးတွေအများကြီးဖြစ်နိုင်ပါလေ။အဲ့တော့ကျွန်တော်တို့ကတော့တပြားမှမလျှော့ဘူး။ဒါရှိရှင်း။ဒါပေမဲ့အဲ့လိုတပြားမှကျွန်တော်တို့မလျှော့ဘူး။ကျွန်တော်တို့အနိုင်တိုင်းမှရပါလေ။အယူကပွဲတော့လောက်တာကျွန်တော်လည်းမခံပါဘူး။ဘလို့မဖြစ်နိုင်တာဒီကောက်ပွဲသူ့ရဲ့ထွက်ပေါက်ဒီဒေါအောင်ဆန်းစုကြည်နဲ့သမရဦးဝင်းပြုတ်ကိုဦးဝင်းမြစ်ကိုအာဏာပြန်ပေးလိုက်တာသူ့ရဲ့ထွက်ပေါက်ပဲဘာဖြစ်လို့လဲအဲ့ဒါဆိုရင်တော့နိုင်ငံတကာကသူ့ကိုပြစ်ပြီးယုံမှာအဲ့ဒီအခင်းကျင်းကိုလုံးဝယုံမှာအဲ့တော့ဒါကနိုင်ငံတကာကဖြစ်ချင်တာလေအဲ့မဲ့အဲ့ဒီအလွန်ကာလမှာဘလို့သွားမလဲဆိုတဲ့ပါဝါအခြေအနေမှာကျွန်တော်တို့ဘက်ကအဆင်သင့်ဖြစ်ဖို့လိုတယ်လीသူတို့တက်ကိုအစားထိုးမယ်ဖက်ဒရယ်တက်အဆင်သင့်ဖြစ်ရမယ်အဲ့ဒါဒီ one command အောက်မှာရှိရမယ်ကျွန်တော်တို့အချင်းချင်းဘလို့သဘောတူညီချက်နဲ့ပါဝါ sharing လုပ်မယ်ဆိုတဲ့သဘောတူညီချက်ရှိရမယ်ကျွန်တော်တို့သွားခြင်းနဲ့ဒီအနေထားရသွားမယ်ဆိုတဲ့ကျွန်တော်တို့ချင်းသဘောတူညီချက်ကိုရတယ်ဆိုရင်ပြောချင်တာအဲ့ဒါဆိုရင်တော့တိတ်ကြောက်เสียမှာလို့ဘောပြောချင်တာကကျွန်တော်တို့တက်နဲ့ကျွန်တော်တို့လုံခြုံရေးယူမယ်ကျွန်တော်တို့တက်နဲ့ကျွန်တော်တို့မျိုးတွေကိုယူမယ်ဗောပြောချင်တာကအပြိုင်တက်ပေါ်မှာဗောအဲ့တော့သူနေရာသူနေကိုနေရာကိုနေဆိုတဲ့ပုံစံမျိုးတွေ ਨੇ ပါဝါ sharing သွားမလားဒါပေမဲ့အဲ့ဒါလည်းမဖြစ်နိုင်ပါဘူအဲသူကိုဖမ်းလို့ရမရဆိုတာကအဲ့ဒီသူတို့ sharing လုပ်တဲ့နေရာမှာပဲသူကအာနာယာဒူအာနာကိုပြန်လွှဲလိုက်ရင်ဒေါအောင်ဆန်းစုကြည်ကသူ့ကိုမေးမှတခွန်းပဲရှိတယ်မင်းကဘယ်နေရာမှာနေမှာလဲအကျွန်တော်နှုတ်ထွက်မယ်ဟုတ်ပြီနှုတ်ထွက်မယ်ဆိုရင်မင်းတက်ကိုမင်းငါတို့အလက်ထက်အမှားလားကဲအမယ်ဆိုရင်ငါတို့ဘက်ကစေဦးစီးချုပ်တွေလားဘယ်သူလားမလဲကချင်စီဦးစီးချုပ်ကရင်စီကရားစီဦးချုပ်အစီဦးချုပ်တွေငါတို့ဒီစီဦးစီးချုပ်တွေကမင်းတို့တက်ကိုအချုပ်မယ်လက်ခံမလားလက်ခံလို့ဆိုရပြီလေဆရာတလူလေးပဲလေဆရာမတိုက်ရပဲနဲ့အကုန်ကိုတူတောက်ကိုသိမ်းပြီလေကျွန်တော်ရာတော်ဆန်းစုကြည်ဆိုဒီလိုပဲမေးပါလေဟုတ်ပြီကဲငါတို့အာနာပြန်ယူမယ်မင်းကဘာလုပ်ပါလဲအာကျွန်တော်နှုတ်ထွက်မယ်နှုတ်ထွက်လို့မရဘူးမင်းတက်ကိုငါတို့လက်ထက်အမ်းအမလားအမေအမေဆိုရင်မိတက်အောင်ငါတို့အုပ်ချုပ်မယ်အဲဆိုဟိုကမိပဲဘသူကအုပ်ချုပ်မှာလဲကဲကချင်စီဦးစီချုပ်ကရင်စီဦးစီကျွန်တော်တို့ရဲ့စီဦးစီချုပ်တွေကအုပ်ချုပ်မယ်ဒါရအမိတ်ပေးမယ်ပြောချင်တာနေပြည်တော်မှာရှိတဲ့အမိတ်ပေးတဲ့နေရာကိုကျွန်တော်တို့ဝင်ယူပြီးတစိတ်တုံးကိုယူမှာအဲ့တော့သူတို့အခုသူ့ရဲ့အာနာရှင်ရဲ့တက်တဲ့အားလုံးကအပေါ်ကနေအမိတ်ပေးလို့သူတို့ရွှေ့ရှားနေတာလीအ
့တော့ကျွန်တော်တို့ကပြောမယ်โอเคဒါဆိုရင်လေတက်စီဥစည်းချုပ်လည်းငါတို့ယူမယ်ရေတက်စီဥစည်းချုပ်လည်းငါတို့ယူမယ်နော်ကာဝေးဥစည်းချုပ်လည်းငါတို့ယူမယ်တိုင်းပြည်မှာရှိတဲ့အမိတ်ပေးနိုင်တဲ့စစ်ဒေသမှုချုပ်တွေအကုန်ငါတို့ယူပြီဘယ်လိုလက်ခံလားလက်ခံလာဆိုဘယ်လိုအေးစိတ်ဖဲအဲ့ဒါဆိုရင်သူတက်ကိုကိုတက်လုပ်ပြီးတော့ကိုကအမိတ်ပေးပြီးတော့သူတို့ကိုဖယ်ခိုင်းအချိန်တန်ကြမှာနောက်ကွယ်နေကောက်ဖမ်းပြီးပြီပေါ့ဗျာမဟုတ်လားအဓိကကအခုစစ်စင်ရေးသွားနေတယ်သူတို့ပြောဥပြောတော့အောင်ဇေယျစစ်ချောင်းလေမြဝတီသိန်းနာကိုအေးဒူချုပ်ကိုတိုင်းကအမိတ်ပေးပြီးတော့သူစစ်ချောင်းတွေ့တယ်အဲ့ဒီမှာကျွန်တော်တို့ကဒီအဲ့ဒီမှာ KIA ရာစစ်ဦးစီးချုပ်ကကျွန်တော်တို့စစ်ဦးစီးချုပ်တွေသူ့နေရာဝင်ယူပြီးဆိုရင်ဒီစစ်ချောင်းတွေအားလုံးအမိတ်မပေးဘူးလေဟာမင်းတို့ကောင်တွေတက်ထဲမှနေဒီဟောင်းမအပြင်မထွက်နဲ့အုတ်ချုပ်ရင်ရန်တွေကငါတို့လုံးမယ်အဲ့လိုဆို CDN ရဲတွေနဲ့ CDN ပြည်ပြည်သူတွေနဲ့မြို့နယ်အုတ်ချုပ်ရေးအကူပြောင်းမယ်လေတဖြည်းဖြည်းပြောင်းယူမယ်ဆိုရင်သူတို့တက်ကကိုသူတက်ကကိုတက်ဖြစ်သွားပြီလေကိုကမိတ်ပြီးပြီလေအဲ့ဒီချိန်မှာဟာမင်းတို့လက်အောက်မှာမနေဘူးပုံကံပုံကံထွက်ပေါ့တော်ကံထွက်တဲ့ကောင်တိုက်ထုတ်မှာပေါ့အဲ့ဒါဆိုရင်ဒေါ်ဆန်းစုကြည်ရဲ့လက်ခံလို့ရတယ်လေအဲ့ဒါဆိုအမေရိကန်ကိုမေးမယ်အာဆီယံကိုမေးမယ်မင်းလူမင်းတို့ဘာလို့မင်းတို့ခေါ်ဝါမလားလာခေါ်ဝါညောင်းတော့မင်းတို့တဖွဲ့လုံးထွက်အတိုင်းပြေရအဲ့ဒီမှာ तू လည်းမထွက်ရဲဘူးလေပြောချင်တာကဒီလိုညှိတဲ့အဆင့်ကိုရောက်ရင် तू အသက်ရှင်ဖို့ပဲကျွန်တော်တို့ကလျှော့ပေးလို့ရမှာကျန်တာတစ်ခုမှလျှော့ပေးလို့မရဘူးလက်ရှိ तू ရှိနေတဲ့ဒီကာဝေးဦးစီးချုပ်ရာဒီတက်ကိုသူထိချုပ်ထားသူရေကျွန်တော်တို့ကဘယ်လိုမှပါဝါရှယ်ရင်းလို့မရဘူးအဲ့ဒါကိုဒေါ်ဆန်းစုကြည်မသိစရာမရှိဘူးအဲ့ဒါကိုလည်းအာဆီယံခေါင်းဆောင်တွေမသိစရာမရှိဘူးပြောချင်တာကဒေါ်ဆန်းစုကြည်နဲ့သမရအဝင်းမြစ်ကိုသမရရာဒူးနဲ့နိုင်ငံတော်အတိုင်ပင်ခံကိုပြန်ပြီးအစိုးရအဖွဲ့ကိုပြန်အပ်ပြီးဆိုတဲ့ကအစိုးရအဖွဲ့အောက်မှာသူနေရတော့မယ်အဲ့တော့သူတက်ကိုလည်းကျွန်တော်တို့ထားရမယ်သူတက်ကိုကျွန်တော်တို့ကာဝေးဦးစီးချုပ်တွေကျွန်တော်တို့ရဲ့စစ်ဦးစီးချုပ်တွေနဲ့အစားထိုးမယ်အဲ့ဒါကိုသူလက်ခံတယ်ဆိုပွဲပြတ်သွားအဲ့တော့မေးမယ်မင်းနေမလားပြေးမလားပြေးမယ်ဆိုโอเคဘယ်သူဘယ်နိုင်ငံလက်ခံပါလဲယူရီးယားမင်းလက်ခံမလားငါတို့လည်းလက်မခံဘူးတရုတ်မင်းလက်ခံမလားလက်မခံဘူးဒါဆိုမင်းတို့ဂျာနိုင်ငံပို့ပြီးမှသူပစ္စည်းတွေလိုက်သိမ်းတာတို့သူ့ကိုဟို ICC မှာတရားအဲ့ဒါတွေနောက်မှလာမယ်လောလောဆယ်ကိုဒီမှာအရင်သိမ်းပြီးကိုအကုန်ရဲ့ပါဝါ transition လုပ်မှာအဲ့တော့အဓိကကစစ်တပ်ရဲ့သဘောတရားဒီမင်းအောင်လှိုင်ရဲ့အနာရှိတဲ့သဘောတရားဒီအပေါ်ကနေအမိတ်ပေးနေတာအရင်တော့ဆိုကြီးနန်းနေတော့အခုကတော့တယ်လီဖုန်းနဲ့ပဲပြောပြောတော့အမိတ်တွေထုတ်နေစာတွေထုတ်နေတာဒီတိုင်းသွားဒီတက်တက်ဒီတက်အဲ့ဒီအမိတ်ပေးတဲ့လေတက်ဦးစီးချုပ်စီရေးချုပ်တွေအားလုံးပေါ့ဗျာအဲ့ဒီယာတို့တွေအားလုံးကျွန်တော်တို့ယူလိုက်မယ်လीသူ့တက်ကိုကိုကောက်စားလိုက်ပြီအဲ့ဒါသဘောတူတယ်ဆိုရင်လက်နဲ့ချတာလည်းမဟုတ်တော့ဘူးအောက်ခြေကတက်တယ်လက်နဲ့ချတာမဟုတ်ဘူးကျွန်တော်တို့ရဲ့ပူပေါင်းပြီအဲ့ဒါဆိုရင် तू အောက်ခြေမှာရှိတဲ့ PDF တွေနဲ့သူတို့နဲ့လည်း AC ပဲမတိုက်တော့ဘူးလေလက်ဆွဲနှုတ်ဆက်လို့ရပြီလေအဲ့ဒါမှမချိန်နဲ့ဘူးကျွန်တော်တို့ရဲ့အမိတ်ပေးတဲ့အောက်မှာမနေနိုင်ဘူးပြန်ကန်မယ်တချို့တည်ရင်မှုတွေကတချို့တက်မှတ်ဘူးအဲ့ဒါဆိုကျွန်တော်တို့ PDF တွေသူတို့သွားဝိုင်းအောင်မရှိမှာဘူးဘို့မို့ရင်သူ့ကိုနိုင်ငံတော်ပုံကံမှုနဲ့ချက်ချင်းအရေးယူဖို့ပဲရှိတာပေါ့ပြောချင်တာအဲ့ဒီနိုင်ငံတော်ပုံကံမှုကျွန်တော်တို့ထုတ်နိုင်တဲ့ဒစိတုံဘရင်ဒစိတုံကိုကျွန်တော်တို့ကလွှဲယူမှာအဲ့ဒီဒစိတုံးဒီအတူမဟုတ်ဘူးအစ်စ်ဖြစ်ရမယ်မဖက်ခံရမှာမဖက်ခံဘူးဆိုတာအဓိကကသူတို့ညှိနှိုင်းခြင်းပဲလीသူတို့ညှိနှိုင်းခြင်းမှာဖြစ်တဲ့အတွက် तू ကပြောမယ် तू ကလည်းကိုယ်နဲ့လဲတယ်လေဘယ်နေရဲမလဲဒါဆိုရင်မင်းဘယ်နိုင်ငံမင်းကိုခေါ်ဝါမလဲခေါ်ဝါလीပြောချင်တာမာကိုစ်ကိုအမေရိကန်ခေါ်ဝါပေးသလိုပေါ့ခေါ်ထုတ်ဝါလीသူတို့ကနောက်ပြဿနာနောက်မှရှင်းမယ်အဓိကဒေါ်ဆန်းစုကြည်ကသူ့ကိုတခွန်းမဲမေးမှာဟုတ်ပြီငါအာနာပြန်ယူမယ်မင်းပါလို့မှာလေဒါကြောင့်လေအာနာမသိခင်ကသူနဲ့ဒေါ်ဆန်းစုကြည်နဲ့ဆွေးနွေးထားတာတွေဒေါ်ဆန်းစုကြည်ကိုသူလူပါဝါပြီးပြောထားတာတွေသူ့ကို
ပြင်းစင်ယူခိုင်းတာမယူနိုင်ဘဲနဲ့လူဘာဝရခဲ့တာအဲ့ဒီစကားတွေဒေါ်ဆောင်စုအတိဆုံးပဲသူတခုံးမဲမိမယ်သမရကြီးဦးဝင်းမြင့်လည်းတခုံးမဲမိမင်းတို့ဘာလုပ်မှလဲပြောအဲ့တော့ तू ကလူဘာဝကြီးပြန်ပြောမယ်မင်းတို့ကငါတက်ကိုလွှဲယူမင်းတို့မှလူရှိလို့လားဟိုတုံးကဆိုရင်ဒေါ်ဆောင်စုကြီးအဲ့ဒီစကားပြောလို့မရဘူးဟိုတုံးကဆိုရင်ဒေါ်ဆောင်စုကြီးနဲ့ဦးတန်းရွှေနဲ့ညှိတဲ့ချိန်မှာဦးတန်းရွှေကဒီလက်ကိုငါမင်းအောင်လိုက်ကိုအာဏာမပေးဘူးမင်းအောက်မဆူရေမင်းလက်ထက်ကငါအာနာအချင်းနေဒါမင်းမတက်မှာဘဒုဦးစီးမှာလဲဆိုဒေါ်ဆုံးစီးမှာအလူစင်သိမရှိဘူးအဲ့ဒီအတွက်အခုကကြတော့ကျွန်တော်တို့ကသူတို့တက်ကိုလွှဲယူဖို့အတွက်ကျွန်တော်တို့မှာကာကွယ်ဦးစီးချုပ်တွေရှိနေပြီရှိရှိလေးပဲလေကျွန်တော်တို့ဒီအမတ်တစ်စစ်သေးသားမူအမတ်နစ်စစ်သေးသားမူအလဲပိုင်းနဲ့စစ်သေးသားမူဒီစစ်သေးသားမူ၃ယောက်ကျွန်တော်တို့မှာရှိတယ်ကျွန်တော်တို့မှာကာကွယ်ဝင်ကြီးဌာနရှိတယ်ကာကွယ်အတွင်းဝင်တွေရှိတယ်ကျွန်တော်စစ်တေသမှုတွေအများကြီးရှိတိုက်ရင်မှုတွေကျွန်တော်တို့မှာအများကြီးရှိဗျူဟာမှုတွေလည်းကျွန်တော်တို့မှာပေါ်နေပြီအဲ့လူတွေအားလုံးဒီညအောင်စားထုတ်မယ်လीဒါပေမဲ့သူတို့ကိုအပေါ်ကအမိတ်ပေးနိုင်တဲ့ brain level ကိုပဲကျွန်တော်တို့ကလဲမှာကျန်တဲ့အောက်ကမလဲဘူးပါကျန်တဲ့အောက်ကအမိတ်မပေးမချင်းသူတို့ဘာမှမလုပ်ရဘူးသူတော့မတူဘူးလားတော့မတူရင်မညှိဘူးပေါ့ရှင်းနေတာပဲသောမတူရမေစုကပြောမယ်ငါကမေထောင်ထဲပြန်ထည့်လိုက်ပဲပြောမှာပေါ့တရုတ်လာမရောမယ်တရုတ်မင်းကထောင်ထဲပြန်ထည့်လိုက်ငါတို့ဒီဒါဘာဖြစ်လို့သူတို့နဲ့အတူတူသွားဖို့နောက်တစ်ခါငါ့ကိုထပ်ဖမ်းမှာပဲရှိမှာငါသူတို့နဲ့လုတ်ခဲ့ပြီးပြီဘာဖြစ်လို့ဒေါ်ဆန်းစုကြည်ကိုဘာကြောက်တယ်ဒေါ်ဆန်းစုကြည်နဲ့ဦးတန်းရွှေနဲ့ညှိထားတာဒေါ်ဆန်းစုကြည်နဲ့ဦးတန်းရွှေနဲ့အဲ့တော့အမေရိကန်တို့တရုတ်တို့အကုန်လုံးဂျားဝင်ညှိထားတာအာဆီယံလည်းပါတယ်အဲ့တော့ဒီအဲ့ဒီသူတို့ညှိထားတဲ့အတိုင်းလုတ်ခဲ့ပြီးတော့ဒေါ်ဆန်းစုကြည်ကိုလည်းပြန်ပန်းခင်ရပြီးတမိုင်းတစ်ပတ်ပြန်လဲဒီတစ်ခါမှဒေါ်ဆန်းစုကြည်ကတခွမဲ့မိမှာသမရဖြစ်တဲ့ကမင်းကိုမင်းငါတို့ငါ့အစီမှာသမရလာတောင်းနေမင်းကငါမပေးနိုင်ဘူးလို့ပြောတယ်ပြည်သူရွေးချယ်တဲ့အတိုင်းပဲငါတို့ဆန္ဒခံယူပွဲလုပ်မယ်ပြည်သူရွေးချယ်တဲ့အတိုင်းပဲရွေးမယ်လွှတ်တော်တွေကနေမင်းကိုတပြေးပြေးမယ်ပြောတယ်မင်းအသက်60ပြည့်ပြီပြင်ဆင်ယူပါလို့ပြောတယ်အဲ့ဒီအချိန်မှာမင်းကမလုပ်ခဲ့ဘဲနဲ့ငါနဲ့ပြည်လဲတဲ့ဗိုလ်ချုပ်တွေကိုမင်းအလုပ်တွေဖြုတ်တယ်မင်းကိုမင်းအာဏာထူထောင်တယ်အာနာသိန်းနေငါ့ကိုလည်းထောင်ထဲထည့်တယ်။ဦးပြည်သူနဲ့မင်းစစ်ဖြစ်တယ်ပြည်သူတွေအများကြီးကိုမင်းတတ်လိုက်ပြီ။သောဆောင်ကြီးလည်းကြားမှာပဲ။အိန္ဒိယလည်းရှုပ်ပြီးပြီ။အဲ့တော့မင်းဘာလုပ်မှာလဲတခုံးမဲမင်းမှာ။အပြည့်ရတာပဲရှိတာလေ။အဲ့တော့ဘောင်ဆန်းစုကြည်လို့ကဘာကျော်ခေါင်းဆောင်ကြီးရဲ့ဒီလောက်ဉာဏ်ပညာပြည့်တဲ့ကောင်းဆောင်ကြီးကငါ့ကိုအာနာပြန်ပြီးတယ်ပြောတယ်မင်းနဲ့ငါနဲ့မောင်လေးရဲ့မမနဲ့တွေ့လို့မယ်ဆိုပြီးတော့ထားလို့မယ်လို့ထင်လို့လားဘတော်မှမဖြစ်ဘူးလားဘတော်မှမလုပ်ဘူးရှိရှိကြီးကိစ္စသမရဦးဝင်းမြင့်တော့မလုပ်ဘူးလားသူတို့ဖယ်မရမှာဒါပေမဲ့သူတို့ဖယ်ဖို့အရင်တော့ကျွန်တော်တို့မှသူတို့ဟိုအုတ်ချုပ်နိုင်မဲ့ဘူချုပ်တွေကျွန်တော်တို့မှအစင်သိမရှိဘူးအခုကျွန်တော်တို့မှရှိတာပြီကျွန်တော်ကဘ ෝජ ုတ်ထုံးမြင့်နိုင်ကိုလည်းခေါ်ပြီးတော့အုပ်ချုပ်ခိုင်းလို့ရတယ်ဘ ෝජ ုတ်ဖုတ်တဲ့လုံးမှာတိုက်ထားတာနေတာမဟုတ်မျိုးတွေပြောချင်တာကျွန်တော်တို့ကဘ ෝජ ုတ်တွေဗျာတိုင်းမှုတွေဗျာစစ်တေသမှုတွေအများကြီးပေါ်နေပြီဟာမေးစုသိပါတယ်အချင်းမဟုတ်အချိုးပေါ့သိတယ်ဘာလို့မသိရမလဲနည်းနည်းပြောတာနဲ့သိတယ်ဒုံမို့ရင်လဲသူ့ကိုတတွေ့တဲ့ဆွေးနွေးတဲ့လူတွေကသူ့ကိုသတင်းပေးမှာပေါ့NUG ပေါ်တာအမေစုတိကိုသိရမယ်အဲ့တော့အမေစုအ ਨੇ ဆုံး NUG ကိုတော့ခေါ်တွေ့ရမယ်လေမခေါ်မတွေ့ဘဲနဲ့ဒီလိုပါဝါရှယ်ယာနဲ့ဘယ်လိုလုပ်မလဲပါဝါဘယ်လိုလွှဲမလဲအဲ့တော့ထိုင်း CCTV ကပြနေပြီတဲ့ drone မိုးရွာနေပြီဆိုတော့အဲ့ဒါတွေကြောက်လဲပါမှာပေါ့ဒါတော့ကျွန်တော်ပြောပါတယ် KNU ကိုအရန်ကြီးစိတ်လောပြီးမစိတ်မဆိုးကြပါနဲ့တော်ဆန်းစုကြည်ကကိုတည်းကကြည့်ချင်းမြန်မာပြည်တော်ပြန်မလာဘူးဗျာသူ့သားတွေသူ့မြေတွေနဲ့ပျော်ပျော်ပါလန်ဒန်မှာနေနေပြီပေါ့ဗျာเนาะအောက်စဖို့မှာအခုဆိုလန်ဒန်မှာသူသိပါတယ်တော်ဆန်းစုလူကောင်းဆောင်တို့သမ္မတဥပမာတို့ဟာစားလေးစားရပါတို့အလကားပြောမလားဗျာเนาะအဲ့တော့ဒီတနည်းပဲသွားစရာရှိတယ်အဲ့ဒါကိုဆွဲဖို့အတွက်သူ့ကိုချောင်းပိတ်ရိုက်တာပေါ့ဗျာဒီကမ္ဘာကောင်းဆောင်တွေနဲ့ကမ္ဘာနိုင်ငံကောင်းဆောင်တွေအာဆီယံကောင်းဆောင်တွေကလည်းသူ့ကိုနိုင်ငံရေးအကြောင်းပိတ်ရိုက်တယ်ပြည်တွင်းကကျွန်တော်တို့တွေကလည်းဝိုင်းတိုက်ပြီးတော့ကြောင်းပိတ်တယ်ပြောချင်တာကသူ့ကိုပြေးပေါက်ပိတ်တယ်
เนาะตู้ปี้บ่เป่ยดิตู้อัตกูบ่าเราพวกเราชิงช่องไหนมีบ่ตอระซะถูกแล้วตีว้าไหนมีเฉยๆแล้วตรุอินสติทิวชั่นดิตรุพวกเราลงว่าเป็ถั่วป่าไม่ใช่ตรุเปลี่ยนจองเป่ยได้คุยรอเปลี่ยนไก่ได้รู้ပြောได้ล่ะหรอไม่ล่ะโหจองเป่ยได้จั่วตองเปลี่ยนคั่นไก่ตาเว้ยตู้อัตအဲ့တော့သူတို့ကိုလမ်းဖွင့်ပေးတာပဲဒါပေမဲ့အဲ့လမ်းဖွင့်တာကိုဘယ်သူကလုပ်မှာလဲတရုတ်ကတစင်အာဆီယံနဲ့တစင်သူတို့သွားမှာပဲဒါကြောင့်ကမ္ဘာကောင်းဆောင်တွေကဒီအခင်းချင်းကိုပဲလူကြီးကောင်စီအစားတည်ထားတာအဲ့တော့အားလုံးတညာလဲတောင်းဆိုနေတာဒီမိုကရေစီနိုင်ငံပြန်လဲတည်ဆောက်ဖို့ ਨੇ အရသာအစိုးရဒေါအောင်ဆန်းစုကြည်တို့ကိုအာဏာပြန်လွှဲပေးဖို့လူသိမဟုတ်ရင်လဲလွှတ်ပေးဖို့နံပါတ်၁ချက်ကဒေါအောင်ဆန်းစုကြည်နဲ့ဦးဝင်းမြို့ကိုလှုပ်ပေးမှရမှာပြီးတော့ power sharing လုပ်ဖို့အတွက်ကမ္ဘာခေါင်းဆောင်တွေနဲ့သူတို့ပေးတွေ့ရမှာအနည်းဆုံးတာမတ်တွေနဲ့တွေ့ရမှာအမေရိကန်တာမတ်လည်းလာတွေ့မှာပဲလေအာဆီယံလည်းလာတွေ့မှာပဲပြီးတော့ဘယ်လိုဖြစ်မလဲဆိုတာကိုသူတို့မေးကြမယ်မြန်းကြမယ်ဦးလက်ရှိဖြစ်နေတဲ့အနေအထားကိုဘယ်လိုတားမလဲမေးမယ်အဲ့ဒီအချိန်မှာသူ့ဘက်ကစကားကိုသူတို့ကလုပ်မယ်စောကြောမယ်ဆိုတော့အဖြစ်ရတာပဲအဲ့ဒါဆိုရင်ဘသူတွေတတ်တာဝါမလဲဆိုတော့ဥတန်းရွှေတို့အုပ်စုလည်းတတ်တာဝါမယ်ဥနေဝင်းမြေးတွေအုပ်စုတွေလည်းတတ်တာဝါမယ်ဘာဖြစ်လို့လဲလောလောဆယ် तू ကဖယ်ပေးလိုက်ပြီးတော့ကျွန်တော်တို့ရဲ့စီဥစည်းချုပ်တွေကသူ့ကိုထိလိုက်တယ်ဆိုရင်အရင်တက်ဟောင်းကလူတွေကလည်းသူတို့လည်းလောလောဆယ်တော့နည်းနည်းတတ်တာဝါအောင်မယ်ဒါဆို power sharing လောက်မှာဖြစ်တဲ့အတွက်ဟိုချက်ချင်းဖမ်းရဲ့စီးရဲ့ပစ္စည်းသိမ်းရဲ့ဘာမှမလုပ်ဘူးဒါတွေကတရားရုံးကနေသွားမကိစ္စအတွက်သူတို့လည်းအသက်ဆက်လို့ရမယ်ရှင်းလဲလျှောက်တာပြားလဲဆွဲတာနေတာဖြစ်မယ်အဲ့တော့ကျွန်တော်တိုင်းသားကောင်းဆောင်ကြီးတွေကစီးရဲ့သူတို့တက်ကိုဝင်ထိန်လိုက်ပြီဆိုရင်ကျွန်တော်မသိလို့မေးပြရစီအဲ့လိုကျွန်တော်တို့ညှိမယ်ဗျာအဲ့လိုညှိရင် KIA စီးဥစည်းချုပ်ကိုသူ့နေရာကိုပေးမယ်ဆိုရင် KIA ကညင်းမယ်လို့ထင်ပါသလားဒုစီချုပ်ကို KNU စီဥစီချုပ်ပေးရင် तू ကညင်းမယ်လို့ထင်ပါသလားတခြားစီရေးချုပ်တွေလီဒက်ဥစီချုပ်တွေရေတဲ့ဥစီချုပ်တွေကိုဒီကြံတဲ့ကရင်ညီတို့ချင်းတို့ဒီ AA တို့မွန်တို့အဲ့ဒီစီဥစီချုပ်တွေကိုပေးမယ်ဆိုရင်တို့ကညင်းမယ်လို့ထင်ပါသလားကျွန်တော်ပြောတဲ့စီဥစီချုပ်များကောင်စီလေအဲ့တော့စီဥစီချုပ်များကောင်စီကနိုင်ငံမှာရှိတဲ့လက်နက်ကင်တပ်များအားလုံးရဲ့ဦးစီးချုပ်လုတ်လိုက်တော့မယ်လုတ်လိုက်ရင်တို့တို့ဒီအမေဘေးစီးမြင်းတစ်ခုတည်းပဲသွားမယ်ကျွန်တော်တို့တော်လိုင်းကြီးတက်တယ်လေသူ့အမေအောက်မှာပဲသွားမယ်တို့ရဲ့မအားလာရဲ့တက်လေကျွန်တော်တို့အမေအောက်ကိုသွားမယ်အဲ့ဒါဆိုရင်တိုက်ပြည်ကတိုက်ပွဲမရှိတော့ဘူးတိုက်ပွဲမရှိတော့ရင်ဂျန်နစ်ကိစ္စတွေဥပဒေရေးရာကိစ္စတွေနိုင်ငံရေးရာကိစ္စတွေအဲ့ဒါကိုဆက်ပြီးကြည့်နိုင်ရုံပဲရှိမှာပေါ့အဲ့တော့အဲ့ဒါဆိုရင်ရှင်းလဲလျှောက်တာပြားလဲဆိုတော့ဒေါ်ဦးတန်းရွှေတို့အုပ်စုတွေဦးသိန်းစိန်တို့အုပ်စုတွေသူတို့အရှိကအုပ်စုတွေဟိုဦးနေဝင်းအုပ်စုတွေပေါ့ဘူကျော်ကျော်ထင်တို့အုပ်စုတွေနော်နေဝင်းမြီးတို့အုပ်စုတွေသူတို့တွေလည်းဟိုလိုလိုဒီလိုလိုနဲ့ပြီးသွားမှာပဲလေဘာလို့လဲဆိုတော့သူတို့ကကာကွယ်ဦးစည်းစုပ်အရှိန်နဲ့တပ်မတော်ကနေအမိတ်ပေးလို့ရလို့သူတို့ကလူပါဝါနေတာလေအဲ့ဒီအမိတ်ပေးမှုကိုကျွန်တော်တို့ကအဲ့ဒီအမိတ်ပေးစီမင်းကိုကျွန်တော်တို့တိုင်းသားတွေလက်ထဲကိုရောက်သွားပြီးဆိုတာနဲ့စာရဖလည်းကိုလက်ထဲမှာကိုအမိတ်ပေးမှသူလုပ်ရမှာမလို့ရင်သူတက်စာပေါက်ဖမ်းမှာပဲလေရဲလဲကိုအမိတ်ပေးမှရတော့မှာလေအဲ့ဒါဆိုရင်ဦးကျွန်တော်ပေးချင်တဲ့မိကွန်းကဟာရန်ကုန်လိုက်တာတရားတွေပိတ်လိုက်ပြီးဆိုကနာပြန်ဖွင့်ပြီးဆိုကဲအမေစုကပြောပြီးဟိုတုန်းကနိုင်ငံရေးဆွေးနွေးရင်အမေစုကနိုင်ငံတကာကိုဘယ်သူတွေခေါ်ခေါ်ပြီးဆွေးနွေးလဲအားလုံးမျက်စိတည်းမြင်လားမျက်စိတည်းကိုမြင်စေချင်တယ်ပြောတာ sorry နော်အမေစုကအမြဲတမ်း CR အဲ့တော့က CRPP တယ်နော် CRPP ပြည်သူ့လွှတ်တော်ကိုစားပြုကော်မတီလားမသိဘူးနော် CRPP ကနိုင်ငံရေးအဖိုးကြီးတွေလေတိုင်းသာဥကျင်ဖုန်းရှက်ဖုန်းရှိထန်တို့ပါတော့လေအဲ့ဒီဘိုးကြီးတွေနောက်ပြီးတော့ NLD ကဟိုတော့ဗိုလ်ချုပ်ကြီးဟောင်းနေဗိုလ်ချုပ်ဟောင်းနေဟိုဒီခေါ်ခေါ်ဝိုင်းပြီးတော့နိုင်ငံရေးဆွေးနေတာလေအခုဒီတကဆွေးနေရင်အမေစုနောက်မှာဘယ်သူပါမလဲ KNC ဦးစီးချုပ်ပါမယ် KNU ဦးစီးချုပ်ပါမယ် AA ဦးစီးချုပ်ပါမယ်
ကရင်နေစစ်ဦးစီးချုပ်ပါမယ် CIF စစ်ဦးစီးချုပ်ပါမယ်မွန်စစ်ဦးစီးချုပ်ပါမယ်ညကျွန်တော်တို့ PDF ကစစ်ဦးစီးမှုတွေပိုင်းလုံလောက်ပြီလေအမေစုကအဲ့ဒါကိုခြံရံပြီးသွားမှာလေအာနာလွှဲယူတယ်ဆိုတာစစ်တပ်ကိုလွှဲယူမယ်ဟုပြောတာနိုင်ငံတော်သမ္မတနဲ့နိုင်ငံတော်အတိုင်ပင်ခံယာထုကိုလွှဲယူတယ်လို့ပဲစစ်တပ်ကိုပါလွှဲယူမှာအဲ့ဒါဆိုပြီးပြီလေကျွန်တော်သိသလားအာနာရှင်ဘက်ကလူတွေကအမိတ်ပေးနိုင်တဲ့လူအပေါ်ကရှိပြီးဆိုရင်အဝတ်လူတွေဘယ်သူမှမလှန်ရဲဘူးသူတို့ကငကိုတဲ့အကြောက်ကြီးလားအဲ့တော့သူတို့လှန်မယ်ဆိုလေတနိုင်ငံလုံးမှာကျွန်တော်တို့တက်တည်ရှိနေပြီသားတိုင်းသားတက်တည် PDF တွေပို့လို့ပေါက်နေတာကျွန်တော်တို့စီမှာအဲ့ဒီကောင်တွေသွားကောက်စားလိုက်ရုံပဲဘယ်မဝတ္တာကလှန်ရဲမှာလဲဘယ်အုတ်ကြီးကလှန်ရဲမှာလဲဘယ်စာအဖာလှန်ရဲမှာလဲစာရဖာအပေါ်ကမေ့ပြီးပြီလေအဲ့တနည်းပဲကျွန်တော်တို့ဒီပြောင်းစရာရှိတယ်အင်းဒီမဟုတ်ဘူးဆိုရင်ကျွန်တော်တို့ဒီသူ့ကိုအနိုင်ကိုတိုက်ရမှာနိုင်အောင်တိုက်ရမှာမင်းမလွှဲဘူးလား sorry ပဲတိုက်ရုံပဲရှိမယ်အမေစုကပြောမယ်ငါ့ကိုလာမညှိနဲ့ sorry ပဲမရဘူးတို့မကြည့်နဲ့ထောင်ထဲပဲပြန်ပို့ပို့တိုက်တာလို့လုံးလုံးမမရတာဒါဆိုရင်ကျွန်တော်တို့ဒီအခုသွားနေတဲ့အတိုင်းပဲနောက်ဆုံးအချိန်ထိသူတို့ကိုလက်နဲ့ချပြီးအဖမ်းခံရအောင်သူတို့တက်တဲ့အားလုံးကိုနေပြည်တော်တီတက်သိမ်းနေအစင်မရှိဘူးဒါဒီဖြစ်လာနိုင်တဲ့အခင်းချင်းပဲအာဆီယံကဦးချင်းကနေဒီနေ့နိုင်ငံတိုင်းဝန်ကြီးကထုတ်ပြောတယ်ဒေါက်ဆန်းစုကိုလှုပ်ပေးပါအာဆီယံ၅ချက်ဆိုရင်အဲ့ဒါပဲအဲ့ဒီအဓိပ္ပာယ်ပဲအဲ့ဒီအဓိပ္ပာယ်ကကျွန်တော်တို့တပြားမှပုံမလျှော့ဘူးပြောချင်တာကကျွန်တော်တို့ကိုနိုင်ငံတော်အာဏာပိုင်အဲ့အမှမဟုတ်ဘူးသူတို့တတ်ပါအဲ့အမှချစ်ရှင်းလေးနော်အဲ့ဒါဆိုရင်အာဆီယံမူ၅ချက်ကိုကျွန်တော်တို့အပြည့်အဝကြိုဆိုတယ်လူကျင်းကောင်စီရဲ့ဆုံးဖြတ်ချက်ကိုလည်းအပြည့်အဝကြိုဆိုတယ်ကျွန်တော်တို့ကိုနိုင်ငံတော်အာဏာတွေအံ့အမှမဟုတ်သူတို့တတ်ပါအံ့အမှသူတို့တတ်ကိုကျွန်တော်တို့တိုင်းရင်းသားစစ်ဦးစီးချုပ်တွေကအုပ်ချုပ်မယ်ပြောချင်တာနေပြည်တော်စစ်ရုံးချုပ်မှာကျွန်တော်တို့တိုင်းရင်းသားစစ်ဦးစီးချုပ်တွေထိုင်မယ်နေပြည်တော်မှာရှိတဲ့ဒစိမ့်တုံးတွေအားလုံးရုံးတွေအားလုံးကိုကျွန်တော်တို့က NUG အစိုးရနဲ့ဒေါ်ဆန်းစုကြည်တို့ကဥဆောင်ပြီးထိုင်မယ်ဒါဆိုရပြီလေဘယ်တော့ဘယ်ရင်ဒစိမ့်တုံးရပြီလေအဲ့ဒါမှမဟုတ်ရင်ကျွန်တော်တို့က2008တိဘာတွေဒီချိန်မှာအရင်မပွားဘူး။ဘာကြောက်လဲ2008ဆိုတာသူတို့ရှိမှသူတို့အသက်သွင်းလို့ရတာလေ။နိုင်ငံတကာနဲ့စကားပြောတဲ့ချိန်မှာ2008တိသူတို့ကိုအေးယူပါတယ်အေးမယူတာအဲ့ဒါတွေကျွန်တော်သွားအရင်မပွားဘူး။အနာရှယ်ရင်းလို့ပါအနာအနာ transfer လို့ပါကျွန်တော်တို့သူတို့ပြောတာတခုံးပဲပြောတာမင်းတို့တက်ကလွတ်လက်ထက်ဒါပဲ။ဘာလို့မှမင်းတို့တက်ကိုနိုင်အောင်တိုက်ထားတဲ့စစ်ကောင်းဆောင်တွေရှိတယ်မင်းတို့အရှုံးကြီးရှုံးနေတယ်တိုက်တိုင်းရှုံးနေတယ်အေစီဦးစီးချုပ်တွေကချင်စီဦးစီးချုပ်တွေကရင်စီဦးစီးချုပ်တွေမွန်စီဦးစီးချုပ်တွေကရင်နေစီဦးစီးချုပ်တွေချင်းစီဦးစီးချုပ်တွေအဲ့ဒီစီဦးစီးချုပ်တွေအားလုံးဒီမင်းတို့တက်ကိုလွှဲယူမယ်အဲ့လိုလွှဲယူဖို့ကျွန်တော်တို့ကအခုလိုကျွန်တော်ပြောနေတာကိုကရတော့တိုင်းရင်းသားစီဦးစီးချုပ်တွေကလွှဲယူမယ်လို့ထင်ပါသလားဒါကျွန်တော်ရဲ့မေးခွန်းဒီနေ့ခင်ညို့ကိုတန်းရွှေကဘာနဲ့သဖန်တာလဲဒီနေ့နေပြည်တော်မှာမြစ်လိုင်တို့သူတို့ပြောတယ်သူတို့ဘက်ကအချင်းချင်းတွေသူတို့ဘာနဲ့သဖန်တာလဲနေဝင်းကိုဘာနဲ့သူတို့သစီးတာလဲအမြင့်ဆုံးအမိတ်ပေးနိုင်တဲ့အာဏာနဲ့သစီးတာခင်ညို့မင်းကိုတက်ချုပ်ကအမိတ်ပေးလိုက်ပြီမင်းအဖမ်းခံအဖမ်းမခံမင်းကိုပြစ်မယ်ဆိုပြန်မလှန်ရဲဘူးဒါပဲလေအဲ့ဒီအမိတ်ပေးတိုက်တဲ့နေရာကိုကျွန်တော်တို့လွှဲရမှာအဲ့တော့
အဲ့ဒါမျိုးကျွန်တော်တို့ကဘာကြောင့်ဒီ topic ကိုဆွေးနွေးတာလဲလို့ပြောတယ်ဆိုရင်ဒီနေ့ထိုင်းနိုင်ငံခြားဝန်ကြီးကပြောလိုက်လို့ပြောတာသူတို့ရဲ့ပြောစကားတွေကိုကျွန်တော်တို့ကပေါ့ပေါ့တန်တန်တွေးလို့မရဘူးအဲ့လိုမျိုးပြေးမယ်ဆိုရင်ကျွန်တော်တိုင်းသားစစ်ဦးစီးချုပ်တွေကငြင်းမယ်လို့ထင်ပါသလားကျွန်တော်ကတော့မငြင်းဘူးလို့အပြည့်ထင်တယ်မငြင်းဘူးဘာဖြစ်လို့လဲသူတို့ဒီ NUG နဲ့အတူတူကတွဲပြီးနိုင်ငံတော်ကိုတိဆောက်မယ်လို့ပြောထားပြီးသားပဲကျွန်ကျင်ကကချင်စစ်ဦးစီးချုပ်လည်းညင်းစရာအကြောင်းရှိသလိုကရင်စစ်ဦးစီးချုပ်လည်းညင်းစရာသူတို့ကတက်ကိုသူတို့လွှဲပေးမှာလေတက်ကိုလွှဲပေးမှာလေမမညင်းစရာအကြောင်းမရှိတော့ပါဘူးဟုတ်တယ်တက်ကိုပါလွှဲပေးရမှာရိုးရိုးလေးပဲကျွန်တော်ပြောတာနော်သူတို့ဒီအာဆီယံရဲ့ဘုံသဘောတူညီချက်ရာကျွန်တော်တို့ကိုအစိုးရကိုလွှဲပေးမယ်ဆိုရင်သူတို့တပ်ပါလွှဲပေးရမယ်ဒါပဲလက်နဲ့မချခိုင်ဘူးကျွန်တော်တက်ကိုသူတို့တက်ကိုကျွန်တော်တို့အုပ်ချုပ်မယ်ဒါပဲသူတို့ကတော့ညောင်းတော့အဲ့ဒါဆိုရင်ပြီးသွားပြီလေအဲ့ဒါဆိုရင်တိုင်းရင်းသားတွေကလက်ခံပါမလားကျောင်းကျင်ကတိုင်းသားစစ်ကောင်းဆောင်တွေကတက်ကိုလွှဲယူမယ်တိုင်းသားကောင်းဆောင်အစ်စ်တွေကဒေါ်အောင်ဆန်းစုကြည်ဦးဆောင်တဲ့အစိုးရမှာပါဝါရှယ်ယာရင်းလုပ်မယ်ယူယူလေးပဲနော်တိုင်းသားစစ်ကောင်းဆောင်တွေကစစ်ဦးစီးချုပ်တွေကတက်ကိုလွှဲယူမယ်တိုင်းသားကောင်းဆောင်တခြားနိုင်ငံရေးကောင်းဆောင်တွေကဒေါ်အောင်ဆန်းစုကြည်အစိုးရမှာပါဝါရှယ်ရင်းလုပ်ပြီးဝင်ပါမယ်ပြီးမှအဲ့မှာအသွင်ကူးပြောင်းရေးကာလစပြီအဲ့ဒီရမှာအသွင်ကူးပြောင်းရေးကာလစမယ်အသွင်ကူးပြောင်းရေးဖွဲ့စည်းပုံအခြေခံဥပဒေပေါ်ပေါ်တဲ့ပြည်내ကိစ္စတွေဆွေးနွေးညှိနှိုင်းမယ်ပြည်သူညီလာခံကြီးတွေလုပ်မယ်ပြီးတော့ transitional justice လို့ခေါ်တဲ့အသွင်ပြောင်းရေးကာလတရားဥပဒေညတရားမျှတရေးတွေစမယ်ဒါပေမဲ့ကျွန်တော်တို့ကိုဒုက္ခပေးမဲ့တက်ကကျွန်တော်တို့လက်အောက်မှာရှိနေပြီးဖြစ်တဲ့အတွက်ပြည်သူကတော့ငြင်းငြမ်းသွားပြီအဲ့ဒါဆိုရင်ကျွန်တော်တို့စက်တိုက်ရုံပဲရှိပါဘို့သူတို့ဒါမျိုးမလွှဲဘူးဆိုရင်သူတို့တက်ကိုကျွန်တော်တို့မအဲ့ရင်ကျွန်တော်တို့ကသူတို့အပိကြရုံပဲရှိမှာအဲ့ဒီမှာအာဆီယံကိုပြောမင်းတို့ငါတို့သူတို့အပိကြတော့မယ်မင်းတို့စကားနာမတော်ငါတို့မင်းတို့ဝိုင်းကူမင်းတို့လီဒတ်တွေပါတယ်ငါတို့လာကူပေးဒီတလို့ဒီတစ်ခုပဲထိုင်းနိုင်ငံကြိုင်ဝန်ကြီးကိုပြောလိုက်ဟာအဲ့ဒါဆိုရင်တော့မင်းတို့လူမင်းတို့စကားလည်းနာမတော်တက်မအပ်ဘူးဆိုရင်တော့ငါတို့ကလက်မခံဘူးအဲ့ဒီတည်းငါတို့ဒီကောင်တွေအပိကြမယ်မင်းတို့ရဲ့လီဒတ်တွေပါတယ်ငါတို့လာကူပေးပေါ့အာဆီယံလာကူပေါ့အဲ့ဆိုဒီကောင်ငါတို့အမြန်မင်းတို့ကလေတက်အင်ရန်ငါတို့အကူညီပေးမယ်ဆိုရင်ငါတို့ဒီကောင်မင်းတို့ငါတို့ဒုံးကြီးတွေတော့နှားမယ်ပေါ့နှားမယ်ပေါ့ချီးမယ်ဆိုရင်ငါတို့ဒီကောင်တွေတလအတွင်းအမြင့်ဖြုတ်ပေးမယ်ပြီးပြီပေါ့ဒါကအာဆီယံကခြေလှမ်းလှမ်းလာခြင်းဖြစ်နိုင်တော့မယ်ကျွန်တော်တို့ရဲ့အကောင်ဆုံးအဖြစ်ပဲဒါနဲ့ပို့ပြီးကျွန်တော်တပြားမှမလျှော့ဘူးဟုတ်ပါတယ်ဘယ်သူမှအာဏာပြန်ပေးမှာမဟုတ်ပါဘူးနောက်ဆုံးချိန်ထိတိုက်မယ်အခုသူကိုယ်တိုင်အချိန်မီပုံအိတ်နေရပြီဖြစ်တဲ့အတွက်အာဆီယံရဲ့ PR ဟာသူ့ကိုစိတ်လဲစေနိုင်တယ်ဆိုရင်ကျွန်တော်တို့ဘက်ကထားမယ် standpoint ကိုကျွန်တော်ကရှင်းပြတော့သူလုံးဝမနိုင်တော့ဘူးလေ
ဒါပေမဲ့နောက်ဆုံးအဆင့်ကိုလည်းဖျက်ရမှာလေအဲ့ဒီနောက်ဆုံးအဆင့်ကိုမဖျက်ခင်မှာဒီဘက်ကကမ္ဘာကောင်းဆောင်တွေကကျိုးဆွဲမလားကျိုးဆွဲရင်ကျွန်တော်တို့ကတော့ရက်တည်တယ်โอเคတတ်အမ်းမယ်ဆိုရင်ငါတို့လက်ခံတယ်တတ်အမ်းသူတက်ကိုကျွန်တော်တို့ဆွဲယူမယ်ဒါလေးဒီကိုမိကုန်းတင်ပြပေးလိုက်ရပါတယ် သောသောတရားပြောသလိုတောက်ကိုရီးယားနိုင်ငံဘယ်လိုပြောင်းသွားသလဲပေါ့တောက်ကိုရီးယားနိုင်ငံဆက်အာဏာရှင်နိုင်ငံเนาะဘယ်လိုပြောင်းသွားသလဲပေါ့ဟစ်တလာလိုဆက်တန်ဟူစိန်လိုအဆုံးထိသွားဖို့ကဟစ်တလာကိုတကမ္ဘာလုံးကအမေရိကန်ပါဝင်ဥရောပနိုင်ငံတွေအားလုံးကနိုင်ငံလိုက်ဝိုင်းတိုက်လို့နိုင်တာဆက်တန်ဟူစိန်ကိုလည်းအမေရိကန်တိုက်လို့နိုင်တာ ကဒါဖီကိုလည်းအမေရိကန်တိုက်လို့နိုင်တာကဒါဖီကိုလည်းအမေရိကန်တိုက်လို့နိုင်တာကဒါဖီကိုလည်းအမေရိကန်တိုက်လို့နိုင်တာကဒါဖီတော့လည်းအမေရိကန်တိုက်တာလေအမေရိကန်တော့ရောက်နေပြီလေ အဲ့ဒါကိုသူတို့ကန့်လှမ်းရင်ပြောတာပါသူတို့မကန့်လှမ်းရင်တော့ကျွန်တော်တို့အခုသွားတဲ့အတိုင်းပဲအဆုံးထိချမှာပေါ့ဒါကိုဆိုလို့ခြင်းကျွန်တော်တို့ကတော့သူ့ကိုအာဆီယံကိုပြောချင်တာကကျွန်တော်တို့ကိုဒီမိုကရေစီနဲ့ဒီတော်စန်းစီအစိုးရကိုအာဏာပြန်ပေးရုံနဲ့မကဘူးတတ်ပါအဲ့ဒါဆိုရင်တော့ကျွန်တော်တို့ဘက်ကဘာမှမငြင်းဘူး အေးယူတာမယူတာအဲ့ဒါတွေကတော့မှလောလောဆယ်တိုက်အရင်ရပြီ။ဒါကျွန်တော်တို့ဘက်ကအစင်သစ်တက်ကိုအစားတိုးဝင်ယူမယ်လို့ဒီအစင်သစ်ယူတယ်။ကျွန်တော်တို့ပါတီလိုလာမှာပေါ့။သူဝါကြီးလိုလာမှာပေါ့။ကျွန်တော်တို့ကစစ်ကောင်စီကိုနိုင်အောင်တိုက်မှာ။ဒါပေမဲ့အချင်း ထိုင်းကဒီနေ့ထိုင်းနိုင်ငံဒုတိယဝန်ကြီးချုပ်တဲ့နိုင်ငံကြိုင်းဝန်ကြီးကဒေါ်ဆန်းစုကြည်နဲ့သမ္မတဥက္ကမကြီးတို့ကိုပြန်လှုပ်ပေးဖို့ပြောတယ်ပြီးတော့အာဆီယံဘုံဘုံကြီးငါးချက်ကိုစစ်ကောင်စီကလိုက်နာဖို့ပြောတယ်ဆိုတော့ဒါပါပဲဒါကိုပဲပြောတာလေကျွန်တော်တို့ကတအားတာအခွင့်အရေးမဟုတ်လေသူအဲ့ဒီအခွန်နဲ့ကျွန်တော်တို့ကိုပြန်မစော်နိုင်ပြီလေကျွန်တော်တို့ကကိုတက်တဲ့ကိုအုပ်ချုပ
အဲ့တော့သူတို့တွေအားလုံးတိုင်းပြည်ကိုတက်ကိုလွှဲယူမယ်နိုင်ငံရေးကိုနိုင်ငံရေးခေါင်းဆောင်တွေနဲ့တိုင်းသားခေါင်းဆောင်များကလွှဲယူမယ်ပြီးပြီပေါ့အဲ့ဒါစီကျန်တဲ့ဟာကတော့ဗျာကကြိုးအကြောင်းတွေကတော့ရှင်းရမှာပေါ့နော်ပြောတာ transitional justice ဆိုတာနဲ့ရှင်းမှာပေါ့နိုင်ပါပါကျွန်တော်တို့ကနိုင်ပါအချိန်မဲ့တော့လို့တာလीမနိုင်ဘူးလို့ကျွန်တော်မပြောနိုင်ပါနိုင်အောင်တိုက်ပါအဲ့တော့အားလုံးမင်္ဂလာပါကျေးဇူးတင်ပါတယ်အားလုံးမင်္ဂလာပါကျေးဇူးများတင်ပါတယ်အာဆီယံကဆွေးနွေးလာရင်ကျွန်တော်တို့ကပြန်ပြောလို့ရမယ်ဤသည်ဤနေနဲ့ကျွန်တော်ကတင်ပြပေးတာကျွန်တော်တို့ကနိုင်အောင်စတိုင်မှာနိုင်လဲနိုင်မှာအားလုံးမင်္ဂလာပါနော်